ဒီကနေ့ကျွန်တော်တို့ကတရားတန်ဖိုးတာနဲ့ကြည်ပြီးတရားတော်တော်များများနဲ့ညံကုန်ရတယ်ညံမညရတယ်ညံကုန်ရတော့စိတ်တစ်ခုရုပ်ကိုယ်စက်စက်တည်းပြပြညာလာကိုဒီပြိတ္တာတွေအဲ့ဒါကဘာဖြစ်ပြီးသားလဲအာမနာမှုဘာဖြစ်ပြီးသားလဲအာမနာမှုကလာသမ्या ဟိုတခကြီးလဲညံကုန်ပြိမယ်ဒီညံမညရတယ်ညံကုန်ပြိမယ်နောက်ညံကုန်နေပါလိမ့်ရှိသေးတယ် နံကုန်ရုပ်တော့မှရှိသေးတယ်အာဟာရတွေအိန္ဒိယတွေဇာနမရဘူးဇာနကလည်းမရှိဘူးအဲ့လိုမျိုးတွေလည်းနံကုန်ရရဲ့ပုညံကိုပေးလိုက်ပါတော့နော်အဲ့ဒါဆိုလို့ရှိရင်အမြအညာမညာကလည်းနံကုန်ရတယ်အာရမနာကလည်းနံကုန်ဘုရားအညာမညာဘုရားနော်အညာမညာလည်းနံကုန်ရတယ်ဒီအာရမနာနှစ်ပစ္စည်းကလည်းနံကုန်ရတယ်ကျော်နံကုန်တန်းရတယ်နော်ဒီပတိဒီပတိကအနာကအညာမညာကနံကုန်ရတယ်ဆိုတော့ဒီပတိဉာဏ်ဒီတိုင်းပြောလိုက်ပ
아이고 세대 다음에 비교기야 어? 하나가 냠냐가 카디아고 풀이야 아이 카디아고 풀이 프레타니 냠냐가 나마 타와도로 인디야 야로 가파 어? 아이 카디아고 네 디브리의 요기고 떼지야 아 보고지 냠냐가 미마 빠레 요기고가 보고지 찌찌찌네 아이 카디아고 디브리마 빠레 요기 빠레 아 디브리 세세가 아니 아칭인마 타와도 아 디브리 세세가 เนาะเออญาณญาณแกยกโกสิติเจ็ดเลยเนี่ยดิก็ต้องตัดไล่อ่ะเนาะอริยสัจอุปเทศเจอเราบ่มีด้วยเนี่ยมาก็ต้องตัดกันเนาะญาณญาณก็บาลุเนี่ยมิมาสิกขิตายุปาล่ะงามาไม่ใช่ติตะมุมิมาก็ออกไปเนาะอะสิกขิตายุโหเทมาก็ออกเนาะมิมาปริตตะนิกรรมตายุปาล่ะปาใบแม่นาก็ติมาปาเลยปริตตะนิกรรมตายุอ่ะอายีเนาะอะลุอายีอยู่ติมาตัวละเลยไอ้ปริตตะนิกรรมตายุตัวอริยวุฒิมาเลยอริยวุฒิเนี่ยอ้อ จันเนี่ยปริตตะนิกรรมมาผิดแต่เนี่ยกลัสซีย่อมดิเลยใช่ไอ้แล้วตัวว่าปริตตะนิกรรมตายุยากเลยดูดิญาณญาณเนี่ยญาณดาญาณญาณเนี่ยญาณดาแล้วแหละญาณญาณปริตตะนิกรรมตายุตัวมหาเตยาวุฒิเนี่ยทุกข์เลยใช่ป่ะจันเนี่ยญาณญาณกระตัตตะรูปานะตัวจริงญาณญาณเนี่ยญาณดาเออบริวะเนวะโตยะเลยญาณญาณเนี่ยเออไอ้ใจตัวจะใช่ได้ไอ้นอกจากตัวว่าบาเป็นอาปีเลยสุดแล้วก็อเปยอยู่ด้วยเนาะ ตุเกราละอยู่แล้วสิเนี่ยตุอยู่ได้แล้วสิตัวบาเป็นอยู่แล้วตัวนี้มาป่าได้ยกตัวมาอกมุ่งบ่งชี้ๆๆตัวนี้เนี่ยไอ้ไก่จ้ะรอดิบริมาป่าเอาอยู่ป่ะเนี่ยตาดิปิเสตตะเลยตาดิปิเสตตะเลยญาณญาป่าไปแล้วตัวนี้บ่งบ่งชี้ๆตัวนี้ไอ้ไอ้เจริญจ้ะรออาตะเลยเนาะปฐมติเจตวาตัวป่าตรงมาเนี่ยสิทธิ์ตะตาอยู่ชี้ได้จองก็ปะไปแล้วก็เข้าป่ะเนี่ย อะไรก็อันนี้เช่นอาบน้ำเนาะอันนี้เช่นจะได้ก็จะเรามีมาปริตตะนิกรรมตายุปาเลยน้ำมาอากงอัลลอฮ์มีชีวิตน้ำมาบาลุปาเลยอาเดียวอะไรนี่มีก็มีละเนาะที่เช่นจะเราญาณญาอาตาวะมีมาปาเลยยุบมาจริงๆบ่งชี้ได้ๆๆๆเนี่ยอะไรก็จะเช่นอดีตนี้จริงๆมาเท่าก็ตาดีๆเสร็จแล้วอะไรโดยเนเนเลเปปิก็รู้สิเนี่ยผู้ใหญ่รู้ก็ได้ก็มาเลยเนาะอะไรโดยเปปิก็รู้สิเนี่ยยาก็เข้ามาได้ยาสิ้นที่ว่าเนาะอะไรโดยเนี่ยตะฮะตา ตาฮะตาเราชิมาเนี่ยญาณญาณกันสูงเลยอ่ะญาณญาณอย่างมุติยาตะโบปะตะมะอุโดอะญาณญาณไม่เสียเลยญาณญาตะละติจาวพุทธตัวละญาณญาตะละติจาเลยโบไปว่ามาจะเข้าแล้วก็ตุกยาอ๋อลงตรงเนาะผู้ที่ปริตตะนิกรรมนาลีบาเนี่ยครับเนาะอะไรก็สิทธิตาโยมีญาณปริตตะนิกรรมยกโกจอสูงเนี่ยปริตตะนิกรรมนาลีบาตะวะตะวะตะยาวุจุอะไรก็ชิมาตะวะโบโกขะนะโบโกขะนะอัลลอฮ์บอกเลยเนาะอะไรก็ไม่ใช่ผู้ฤาษาตา ผู้ใดจะได้ก็ว่ายกมาเนาะผู้ใดจะได้ก็ยกบางรูปมาปาละเนี่ยตุยาปัญญาวรมาเราว่ายกก็อาศัยมาทาเลยเราดีสวรรค์เราคนใดก็จะต้องปิสุกรมาขอได้ตัวยกมาปาละเนาะแล้วดูสิเนี่ยตุยกมาปาตัวนั้นเนาะนั้นตัวใดก็จะเนาะญาณญาณก็นั้นคงไปเลยนั้นคงไปเลยตัวใดก็จะเนาะที่ผู้ใดจะได้นั้นได้ผู้ใดจะได้นั้นได้ไม่ตัวอัลลอฮ์บอกว่าลิขิตเราปิสุกรมาขอได้ตัวยกมาปาละเนาะ อ๋อพูดีนะไม่ขนาดนี้ว่าแล้วก็อาติวนาอาติวนาก็นั่นไม่ใช่เด้ออาญาญาก็นั่นโกญาเลยเด้ออาติวนาก็นี่เด้ออาติวนาก็นี่ก็จะเป็นอาติวนาก็นี่อ่ะอกุโตสัตว์นี่อีรอมเนาะอกุโตสัตว์นี่ก็ติดตัวมาอกุโตมาเตียเตียนี่เด้อแม้ก็อกุโตแม้ก็เตียไม่ได้พูดใช่มั้ยครับตุเตียนี่เนี่ยทําไงจะจะเลยสุดแล้วเนาะอาตินะก็เอกายะโหลนี่ป่ะเลยรู้ประมาณนั้นเอกายะบ่ป่ะเลยว่าบ่รู้หมดเลยดีๆเนี่ยเนาะอะตัวนี้ เนี่ยอาติวนาธรรมนี้สุดจะต้องดูตาเนาะกรรมกรรมนี้ญาณญาณในกรรมนั้นนิมิตตะจิตมันคือเช่นญาณญาณก็อกุญญาเลยเนาะกรรมเยนันดาเนี่ยเปรียบเนาะอะไรก็กรรมเยยกขึ้นมาได้อย่างกรรมมาสิทธิ์ทายุปริตตะนิกรรมสายุตัญญาตะกรรมสายุปูริกรรมสายุเนาะแล้วแม้สิทธิ์ทายุญาณญาณมาสิล่ะใช่แล้วปริตตะนิกรรมสายุบ่ดุได้ไล่ออกไปได้ญาณญาณได้ออกไปได้เนาะ
เนาะแล้วอัตตญาตกรรมฐานอยู่ปุฏิกรรมฐานอยู่อัญญมัญญะมาရှိတာမရှိဘူးမကောက်အဲ့ရနေပြီးတော့အညမညကပါနေအညမညရဲ့အတ္တဇက်ကပါပြုတ်ပြီးမယ်အဘုဘုံချင်းကျေစုပြပြုတ်ပြီးမယ်ဆိုရင်အဲ့လေးယုံလုံးကိုပြန်ကျေစုပြုတ်ပြီးမယ်เนาะအဲ့လိုဆိုရင်ပထမကာမရဲ့နာတိုင်းလေးပြောမယ်သူတို့အာဟုတို့ကိရိယာပြင်စားခြင်းတော့အလုံးစုံသောပုတိပိဿနဲ့ပတ်သက်တာလေးပါအာဏာပါအဲ့ကအညာမညာကံမရဲ့စိတ်တရားကိုအထက်မှာပြောနေတော့အဲ့ကပရိသတ်လေးကမသားလို့ကိုအညာမညာသဘောလေးနဲ့ပြောမယ်ပရိသတ်လေးကမကံမှာသွားတော့ပါရလာလို့ရှိနောက်ကံမှာအညာမညာကကျေတုပြပြမယ်ဘယ်လိုပြပြမယ်ဘုဘုံချင်းပြလို့ပြမယ်ဘယ်လိုပြလို့ပြပြတော့ကံမှာမှလည်းသူ့ပါလို့နဲ့အချင်းချင်းမှသွားတော့စိတ်တရားမှာဘုပရိသတ်လေးကမသားမှာဘုအညာကကမသားမှာဘုဥဒိကမသားမှာဘုနော်ဒီကံမနဲ့အိန္ဒြိယနဲ့ကပါဠိတော်ကြီးစင့်တယ်နော်ဒါမဲ့ဝိပိနေတခုထူးတယ်ဘာဖြစ်လို့ပါထူးရလဲအိန္ဒြိယမှာရုပ်စိဗိတ္တိကျင်တာလို့ထက်ပြောပြတာနော်အဲ့ဒါဆိုလို့ရှင်ဘာလို့အိန္ဒြိယမှာလဲအတ္တဇာကမသားမဟာဘုံကမသားလို့ပုတိကမသားလို့ရှိတယ်လေဒါမဲ့သူကပါလေနဲ့သူလိုလေးကပါလေပေါ့လေရုပ်စိဗိတ္တိကျင်တော့လို့နော်အဲ့ဒါဆိုလို့ရှင်ဉာဏ်ညာနဲ့ကံကနာမောပေါ့မသိဘယ်နာမောပေါ့မဲ့ကမ္မနာမောနော်ကမ္မနံပေါ့လေဘာကမ္မနံကကိုယ်ကအညာမညာနံပေါ့လေလုံးလုံးမပုတိပတိတနေနမခန္ဓာ၄ပါးလို့ပြောလိုက်ပါလားဒါမဲ့ကမ္မနံကအတိုင်းလားဟိုကမ္မနံကချွင်းရဲ့ရှိတယ်အခုတော့အခုတော့ကြည့်ရစင်းလာပြီရောလုံးလုံးတော့ပုတိပတိတနေနမခန္ဓာ၄ပါးအဲ့ဒါကကမ္မမှာစေတသာရရှိတယ်ဆိုရင်အညာမညာမှာရှိရှိဘူးအဲ့ဒါကကမ္မမှာပရိသတ်နေကမ္မသာရုပ်ရှိတယ်ဆိုရင်အညာမညာအတိုင်းလေးပြောပြရမယ်ပရိသတ်နေနမခန္ဓာလို့တော့အညာမညာကဟာရယဝိတုပြီးပဲရှိတယ်ခါနော်ပုံမှန်ကတော့ကံမမှာကတော့ဟာတယဝိတုပလတ်ကျန်တဲ့ကံမသားလို့နော်ပုတိကံမှာဖြစ်တဲ့ကံမသားလို့နော်အဲဒါလို့ရှင်ပရိသတ်နေနမခန္ဓာမှာတော့ပတ်တော့ဟာတယဝိတုနောက်တစ်ခါအညာမညာရဲ့ဘုဘုတ်ချင်းကျေသူပြုမှုကိုကံမမှာရုပ်၄မျိုးရှိရင်အဲ့ရုပ်၄မျိုးလို့ဘုဘုတ်ချင်းကျေသူပြုနော်ဘာသာဝိပါကဝိပါကလို့ပြောရင်အားလို့ပြောရင်အညာမညာက79ဝိပါကကတော့36အဘယ်လိုနည်းလဲဝိပါကရဲ့ဝိပါကလည်းဆိုပြီးမယ်နာမောဝိပါကလည်းဆိုပြီးမယ်အဲ့ဒါကရုပ်ရုပ်ပြတဲ့ကကျတော့ဝိပါကမှာစိတ်တဲ့ဝိပါကတော့စိတ်တစားလို့ရှိတယ်အညာမညာမှာမရှိဘူးရှိတော့ဖြုတ်ပြတာနော်အဲ့ဒါကပဋိသင်္ဍေကမစားရုပ်အဲ့ဒါဝိပါကမှာရှိတယ်ဒါမဲ့အညာမညာကအညာမညာကနည်းတဲ့ကမို့သူ့နဲ့ပြီးပြီးပြောပြရမယ်တာယပဋိသင်္ဍေနဲ့မကနာမထောက်တော့ဟာတရားဝင်သူအဲ့ဒါကညာမညာရဲ့ဘုဘုံချင်းကျေးဇူးပြုမှုကိုဝိပါကမှာဘယ်နဲ့ရုပ်ရှိတယ်နှစ်ရုပ်အဲ့ဒီရုပ်ကိုဘုဘုံချင်းကျေးဇူးပြုနော်အဲ့ဒါလည်းအလုံးစုံမောဒီကပုတိပရိသတ်နေမှာကဏ္ဍလေးပါပရိသတ်နေမှာကဏ္ဍမှာထောက်ပရိသတ်နေမှာကဏ္ဍမှာထောက်တော့ဖတ်ရဝုထုအဲ့ဒါကအရှင်းရှင်းမှထောက်တော့ဝိပါကတော့စေစစာမှာဟုတ်ပရိသတ်နေကံစားမှာဟုတ်ဒီဝိပါကတော့ဆိုတဲ့ကဏ္ဍလေးကအဲ့ဒါမှတ်ပြရဖို့အဲ့ဒါလည်းမှတ်တာနော်အာညာမညာဟုခါရဒုက္ခအာဟာရဒုက္ခလို့ရရင်အာဟာရကလည်း79ရှိတယ်ညာမညာလည်း79ရှိတယ်အဲ့တော့လုံးလုံးတော့ပုတိပိဋကလည်းပြန်တာခါလာမျိုးပါအာဟာရမှာစေတသာလို့ရှိတယ်အညာမညာမှာစေတသာလို့ရှိတယ်အာဟာရမှာပြိတ္တနေကမသာလို့ရှိတယ်ညာမညာအတ္တမင်းနဲ့ပြုံတော့ပဲပြိတ္တနေကမသာမှာတော့တော့အရိယဝုဒ္ဓုအဲ့ကအာဟာရမှာရုပ်တုံးမှုရှိတယ်အဲ့တော့ညာမညာကပါလို့ပြင်မယ်အချင်းချင်းမှထောက်အပ်တော့စေတသာမှာဟုတ်ပြိတ္တနေကမသာမှာဟုတ်ခါရသာမှာဟုတ်ဟောမာအိန္ဒြိယဒီမှတ်ချက်လို့ပါတာနော်အိန္ဒြိယမှာဉာဏ်ကုန်ရတယ်အဲ့တော့အလုံးစုံသောပုတိပြိတ္တနေညာမခန္ဓာလေးပါအောက်ကပြင်စေတသာလို့ရတယ်ဘုသောကြာညာမညာပါအပရိသတ်နေနေမဲ့ခန္ဓာပရိသတ်နေကမသာရုရခြင်းကြောင့်ဟတရားဝုထုရမယ်အဲ့ဒါရင်ဟောပရိသတ်နေနေမဲ့ခန္ဓာမှာတော့တော့ဟတရားဝုထုအဲ့ဒါကနင်ကိုနင်ကအိန္ဒြိယကယုတ်လေးယုတ်ရှိတယ်အဲ့ဒီယုတ်လေးလေးယုတ်မှာကျွန်တော်ကအညာမညာကချင်းချင်းကျေတူပြုဖို့အချင်းချင်းကျေတူပြုဆိုရင်ဘာအိန္ဒြိယကဘယ်လိုပြောနေရလဲဆိုရင်စေတသာမဟာဘုပရိသတ်နေကမသာမဟာဘုအိန္ဒြိယဆန်းနေပြောမှလို့ပြောရင်အော်ရုပ်ကြည့်ပြီးတင်ပြင်တော့ဆိုတဲ့စကားလေးဖြစ်တဲ့ပြောရတယ်ဟောအခုဒီမှာပြောရတာမပြောတော့သူရုပ်ကြည့်ပြီးတင်ပြင်ဒီဥပါဒါယုံနာဖြစ်တော့ကြောင့်အခုမဟာဘုတ်တင်ပြင်တာပြောနေတဲ့ကိစ္စဖြစ်တဲ့ကြောင့်မလို့သူ့ကိုကျင်တာမကျင်တာကျင်တယ်မလို့ဘူးတဲ့ဟောသူနဲ့မပတ်သက်ဘူးသူ့အိန္ဒိယမဟုတ်ဒီမှာကအညာမညာကဘာပဲပြောပြရလဲဘုဘုတ်ချင်းနဲ့နောက်ကဘုဘကနေဥပါဒါယုံကိုကျင်ပြပြတာအညာမညာပြောတာပြောအဲ့ဒါကြောင့်မလို့ဒီမှာဒီအညာအိန္ဒိယဆိုတဲ့အတိုင်းရုပ်ကြည့်ပြီးတင်ပြင်ကျင်တော့ထက်တော့ရတာမလို့ဟုတ်တကကြဲဗာမေတ္တနာဟိုဟာဝိပက်ဝိပက်မှာဝိပက်တဲ့ကမ္မနဲ့တိုက်လို့ရှိရင်ကမ္မကဘာလို့ပြောလဲဆိုတော့သူတော်အမှုတို့ကိရိယာစေတနာကျင်တော့ဒါကမ္မရဲ့ညင်လေးလို့ပြောတော့လေတိတုရဲ့ညင်လေးကပါလေဘောမူလေးဘောဟာကျင်တော့ကမ္မကကြတော့သူတော်အမှုတို့ကိရိယာစေတနာကျင်တော့ဝိပက်နဲ့လည်းတိုက်လည်းတိုက်တော့အဓိပတိနဲ့ဝိပက်နဲ့လည်းတိုက်လည်းတော့ကိုလေးမှုလည်းရှိတယ်
아이 포 o 레 e 마 m a k 네 구도 아 구도 드리 e 세 e 나 o t 로 o t o 아 o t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  o สังฆะสิทธิตาลุยะเนี่ยญาติญาติครับเนาะแล้วสังฆะปริตตนิกะมตาลุยะเนี่ยญาติญาติญาติเนี่ยเปรตตนิกะมตาลุยะเนาะครับญาติญาติสังฆะยะได้โยมีโยกุปริโยมเนี่ยจิญญะมาเราขอสิทธิสัมมาโหปริตตนิกะมตาลุยะครับมาดิครับเมฆะได้ปริโยมเนาะเมฆะที่ตาลุยะคุณเนี่ยเสติสิทธิ์ตุดีเมฆะที่เกิดขึ้นเนี่ยจุเรตุเมฆะที่มาเราหมอลิหมอจิที่มาเราไม่จิเนาะสิทธิสิทธิ์งาเจเนี่ยตาลุยะคุณเปรตตนิกะมตาลุยะ อะไรกะเมฆะสิทธิตาลุยะเนี่ยญาติญาติมาอ่ะอะไรกะเปรตตนิกะมตาลุยะเนี่ยญาติญาติอันนี้ပြောมั้ยใต้เปรตตนิกะมตาลุยะก็ต่อเอาดิมาปุจจะละตาสิทธิตาลุยะเนาะอะไรกะอัจฉิญญะมาตอดตาสิทธิตาลุยะโหใต้เปรตตนิกะมตาลุยะเอาละเวปยุตตะเวปยุตตะเนี่ยญาติญาติเนี่ยเวปยุตตะก็ถอดฤทธิ์เนี่ยปังไม่ใช่เนาะเวปยุตตะลุญมาญาติญาติตรุปัญญาวาระติชาโลกะถอดฤทธิ์อยู่ว่าเนาะอะแล้วเจมัวว่า အခုဒီအညာမညာကိုဝိပယုတ္တတဏိအရင်ဆိုကြည့်တယ်အဲ့လိုပါဝကလေးခုကျင်တော့ပြဇောကာလဥဝိတိပရိသတ်တဏိမကနာလေးပါညာမညာမှာကနာကိုမရှိတယ်လေနာကိုမရှိတော့ဝိပယုတ္တနာတဏိပဲပြောလိုက်ဝိပယုတ္တနာတဏိပြောလို့ရှိရင်အဲ့လိုပါဝကလေးခုကျင်တော့ပြဇောကာလဥဝိတိပရိသတ်တဏိမကနာလေးပါဝိပယုတ္တမှာစေတသာရရှိတယ်ပရိသတ်တဏိကသာရရှိတယ်အဲ့တော့စေတသာရဘုရားဟောတော့အပရိသတ်တဏိမကနာမှာတော့ပါတော့ဆရာလို့ အဲ့တော့ဝိပယုတ္တမှာစေတသာရုပ်ရှိတယ်ပရိသတ်တွေကသာရုပ်ရှိတယ်အဲ့တော့စေတသာရုပ်ဘုရားဟောတော့အပရိသတ်တွေကသာမှာပါဆိုပါတိနိတတတိဟောအတိကတိကလို့ပြောရင်အညာမညာနဲ့ကေတုငယ်လားအညာမညာနဲ့ကေတုကလားမလို့ကေတုတို့အဲ့လိုကိုမရဘူးဟောဒါဆိုတော့ကေတုကစေတသာရုပ်ရှိတယ်အညာမညာကစေတသာရုပ်ရှိတယ်အဲ့ဒါလေးနေရှိနေကြအောင်လို့ကျွန်တော်ကနှစ်ဖက်ရရှာနှစ်ဖက်ရရှာလို့ဆိုရင်နံကတော့ ကေတုညာဟောတာရိစိတ်ကိုနှစ်သက်တဲ့မောဟမှုတွေနဲ့မောဟကျတော့စေတသိက်၅၀နဲ့တာရိဥတီပြိတ္တတိမြေကနာလေးပါယောကအေတုကစေတသာရုပ်ရှိတယ်ဒီမှာအညာမညာရှိတယ်ဟုတ်လားခတရားဝတ္တုငေတုကတာရိပြိတ္တတိကမသာရုပ်ရှိတယ်အဲ့တာရိပြိတ္တတိကမသာရုပ်ကိုအရင်ကအညာမညာကရိုးရိုးလေးဆိုတာဟောပြိတ္တတိကမသာနာမှာထောက်တော့ခတရားဝတ္တုအခုဘယ်လိုလဲဆိုမဲ့တာရိပြိတ္တတိနဲ့မသာနာမှာထောက်တော့ခတရားဝတ္တုဟုတ
ਨੇ ਚੁੜੀਏ ਹਾਂ ညာ ညာ ਕਿ ਸਿਆ ਇਹ ਤੁਈ ਆ ਨੇ ਚੁੜੀਏ ਹਾਂ ਆ ਲੋ ਜੀ ਦੀ ਮੂਲੇ ਉਹ ਕਾਇ ਨਾ ਪੀ ਲੋ ਜਨੋ ਆ ਆਰਮਨਾ ਸਾ ਦੀ ਕਿਨ ਬਸੀ ਨੇ ਤੇ ਮੇ ਸੁਲੋ ਜੀ ਜਨੋ ਆ ਦੀ ਮਾ ਜਨੋ ਤੁੜੀਆ ਤਿਕਾ ਨਾ ညာ ညာ ਮਾ ਮਾ ਦੀ ਟੋਲੀ ਪਿਓ ਯੂ ਵਾਲੇ ਨੋ ਆ ਦਮੇ ਪਿਓ ਯੂ ਵਾਲੇ ਨਾ ਯੋ ਹਾਂ ਨਾ ਯੋ ਮਾ ညာ ညာ ਗਾ ਬਾ ਪਿਓ ਮਲੇ ਸੇ ਤੇ ਜਾ ਯੂ ਲੀ ਕੋ ਮਾ ਪਾ ਨੇ အဲ့ဒါကပရိသနေပရိသနေနာမကနာမသောဘာဟာရယုဒုပရိသနေနာမကနာမသောဘာဟာရယုဒုကြောင့်ပေါက်ပြီးပါကေတုနဲ့မေကကြောင့်ဘာတိုက်ပရိသနေပေါ့နော်ဒါတစ်ခုအကြောက်ကတော့ငါမူလီမာယုတ်မနေဥပါလေအဲ့ဒါကိုဘုဟုချင်းကျေးဇူးပြုတယ်နော်အခုအာရမဏနဲ့တွေ့တဲ့ကတည်းကယုတ်ကြောင့်နေပြောတော့နာနေတဲ့ပြောနာနေတဲ့ပြောတော့ဟုတ်ကေတုပစ္စည်းနဲ့အညာပညာပစ္စည်းအကေတုရာဆိုလို့ရှိရင်ဘာဖြစ်ပါလဲကေတုနာဖြစ်
ခေတုညာတွင်တာရစိတ်ကိုနဲ့စက်တဲ့မောဟမှုတွေနဲ့ဘဝတင်တော့တာရိကိုဒီသိက္ခာနဲ့ကံကံလေးပါဟုတ်တယ်ကအဓိပတိဒီပတိနဲ့တွေ့ကြတာတော့ကဒီမူပစ္စည်းလေးကိုကျွန်တော်ကဒီမူပစ္စည်းလေးမူပစ္စည်းလေးကိုပေါ့ပေါ့တော်တော်ပြီးပါအောင်တာရစိတ်ကိုနဲ့စက်တဲ့မောဟမှုတွေနဲ့ဘဝတင်တော့တာရစိတ်စိတ်ငါးချက်နဲ့တာရိကိုဒီသိက္ခာနဲ့ကံကံလေးပါတာရိကိုဒီကံကံနဲ့ကံကံတော့တော့ဖာရောက်လို့သူကပြိတ္တန်တွေလာနေနော်ပြိတ္တန်တွေလာနေဘယ်ကအရှင်မြတ်တော်ဘာသာတိုက်စစ်စားမှာဟောတာယုတ်တိတ္တရံစားဟောအဲ့ဘူကိုအဓိပတိနဲ့ပတ်သက်တယ်အဓိပတိကပတ်သက်မယ်ဆိုဘုရားဘူကကေတုဏံနော်ကေတုဏံနဲ့အဓိပတိညာနဲ့တွေ့တဲ့အခါကျတော့ဒီပတ်သက်ရတယ်အဓိပတိညာကအဲ့အဲ့လိုဆုံးသွားတာပေါ့နော်အဓိပတိပစ္စည်းကိုရတာကဓိပတိရဲ့ကိုကျင်တော့တာယုတ်တိတော်ဘာသာကိုနာမည်ခံတာဒါလည်းကဘုရားကကေတုနဲ့ချိန်ထားကြည့်ရပြရပါရမယ်ဆိုလို့ရှိရင်တာယုတ်တိတ္တရံနာမည်ခံတာမှတ်တော့တော်ပါတယ်အဓိပတိနဲ့ပြတော့ရတယ်နော်အဲ့တော့ယုတ်ယုတ်ကကြတော့ကိတုကစိတ်တစားတာရစိတ်တစားရဲ့တာရပြိတိကမသားကိုဘိုးဘိုးချင်းချင်းလို့ပြောရဲဒါမဲ့ဒီမှာကဒီပြိမှာကသာဒီပြိစိတ်တစားလို့ရှိတယ်နော်အဲ့တော့အချင်းချင်းမှာထောက်တော့တာဒီပြိစိတ်တစားလို့
ပဟာရိတအဝိနေပြုလို့ရှိရင်ကုနာဘုံကြံခဲ့ပြန်ပြီပါ။နော်။ဘုံကြံခဲ့ပြန်ပြီဆိုရင်ခေတုနာတာသိကုနဲ့စက်တဲ့မောဟုဒီနဲ့မောဟကျင်လို့စက်တဲ့ငါးစက်နဲ့တိုက်ပြုတ်ပြီးတာနေတာပါ။အဲ့ဒါကတော့စက်တဲ့သားလေးကိုကြော်ပြလိုက်တယ်။အာတာရိပြိတ္တနေနေမှာကနာမတော့ပါတော့မှာဒီအောင်လို့ရှိ။ဘုဘုတ်ကြီးကျေးဇူးပြုတော့နေရာမှာခေတုရုံမျိုးကိုကျေးဇူးပြုလိုက်တယ်။အချင်းချင်းမှာတော့ပါတော့တ
ဟုတ်ကဲ့ဒီကနေ့ဒီတာခိကဲပါပဲကြည်ရမှာเนาะအဲ့တော့ကေတုညမညာကေတုကဘယ်နာဝင်ကြလဲကေတုညမညာအဲ့ဒါမလို့တာခိကေတောကာရာကိုတိပြိတ္တာညမညာကာရာဟုတ်ပြီမကောက်တော့ညရုပ်တွေပါောက်တယ်ကေတုနဲ့ညမညာတွေကအာရယာဝတ္တောက်တာလဲဘုံနှမှုတော့ဒါပေမဲ့ကုရိတာတာနဲ့ပြောတော့ဘာရောမှာမကောက်ဘူးเนาะအဲ့ဒါကအဝတိပဲပြောတော့เนาะအဲ့ဒါအာတိမနာအာတိမနာကြလို့ရှင်လည်းရုပ်မကောက်တော့ เนาะโยมก็เอาเราไปดูเนี่ยคุณน่ะเนี่ยเกตุเลยไปเจอแล้วก็เกตุมันบอกเนี่ยอติวนะก็เลยอติวนะออกเป็นตัดจ้ะเนาะเอาอติวนะบักก็จี้มาปุ๊บนี่เออเกตุก็บอกเกตุเนี่ยปะทะไปได้ขนาดนั้นก็ว่าตัวเนี่ยคติตุบะเลยก็เผยโพสิตาไปแล้วอะแล้วคติตุบะก็เกตุเล่มมาเนาะเอออติวนะตานี่ก็มั้ยอติวนะตานี่ก็มั้ยบอกมีนะอติยะเกตุก็บอกดีมาอติวนะก็สนิทอยู่กับเรามาล่ะ อติวนะสนิทโยมเนี่ยบ่มีเลยป่ะบ่มีเลยป่ะแล้วก็บ่มีอติตาก็มีแต่ตาอยู่บ่ป่าแล้วเนาะอะอะตัวนี้บ่มีเลยบ่มาจิตบ่อกุตุเลยเสร็จแล้วนะก็เนี่ยอติวนะก็อกุตุเสร็จไปอยู่เดียวมาแล้วอติตุก็แต่แม้ติตุก็อาล่ะบ่แท้หรอกเนี่ยเนาะอะอกุตุมาเกียริยาจิตบ่แม้อกุตุมาอกุติยาไม่ได้รู้นะครับเสียอติวนะก็ตอนนี้ติดขึ้นแล้วเนาะอะอติวนะก็เน้นนี่ป่าวอติวนะก็บรรลุออกมาเนี่ย อติวนะก็โสมาสังหาเวอ๋อโสได้มา50กว่าโสมาสังหาเวอุปกะกิตุก็59เสร็จ59เสร็จเนี่ยมาโสมาสังหา57เสร็จโสเอ้าจังหวะนี้ผมว่าอติวนะบักก็ออกเลยนะเนาะอะแล้วก็กรรมกรรมละกรรมที่อัญญมยะอัญญมยะเนี่ยกรรมละ80กว่าใช่มั้ยแต่ว่ากรรม80กว่าเราไม่จ้วงเลยหรอกอ่ะบรรทุกเนี่ยปองละเกตุเนี่ยปองมาแล้วอัญญมยะเนี่ยเกตุเนี่ยปองได้บางอย่างอ่ะแหละเกตุเนี่ยแหละแกอะไรก็จะรอเกตุเนี่ยมาบ่มีอยู่ในบวชจิ อ่ากรรมะก็มีติดันต้องไม่เอาหาคุณเอาโหปิโสเสกะแต่ว่ากรรมะก็บ่รู้ปิระแม้ผู้ตัวเอาก็รู้ปิระสิอ่ารู้ชินผู้ที่ปริตตะนิพพานะตะลีบาตาลิเสกคุณ 7 อ๋ออกิจุนิยมมาแล้วสิทธิ์ทายุไม่เอาอ๋อสิทธิ์ทายุไม่เอาแล้วก็จะรอตาลิปริตตะนี่เนี่ยเป็นนามะตัวอ่อตาลิยาวุฒิเนาะแล้วก็อัจฉิญญะมาตัวอ่อตาลิสิทธิ์ทายุมาโหตาลิปริตตะนี่เนี่ยเป็นนามะตัวอ่อดีมากรรมะอยู่พอเลยแม้กรรมะกรรมะกรรมะเป็ดไปฝ่ายเนี่ยไม่ได้เลยอัญญะตะกรรมะมาโหกูติกรรมะมาโหจะไม่ได้เลยกรรมะอะเราแค่ปอกปูขึ้นล่ะไม่ใช่ปูบาไปรู้แหละเกตุละมะกรรมะแล้วก็เกตุเนี่ยที่กรรมเนี่
ဟုတ်ရှိရဘူးကိုလည်းပြကြည့်ရအောင်เนาะအဲ့ဒါဆိုလို့ရှင်ဝိပါကဝိပါကဒီဝိပါကနဲ့တာယိဝိပါကလို့ပြောဆိုပြရမယ်အဲတာယိဝိပါကလို့ပြောဆိုပြရမယ်ရှင်ကျွန်တော်ကအပြုညီနေရဟောမူပြီးတဲ့မောဟကျင်တော့မောဟမူပြီးမှာမောဟကျင်တာဝိပါမလိုက်ကျင်တာပို့အဲ့ဒါလေးပြင်ပြရအောင်เนาะမောဟကျင်နေတာမျိုးတော့အဲ့တော့အလုံးစုံတော့တာတိဝိပါကဝိတိပြိတ္တမိညာမကနာလေးပါ အဲ့ဒါပြိတ္တဏိမြတ်ပြောလို့ရတယ်တာယိပြိတ္တဏိမြတ်မကနာမထောက်တော့အတရားဝိစုဟုတ်ကဲ့ဘုဘုံကျင့်ကျင့်တူပြတာဆိုလို့ရှိရင်ဒီအများအများနဲ့ကိတုနေရပါပေါ့လာတယ်စိတ်ကစားယုံနဲ့ပြိတ္တဏိမြတ်ပြောလို့ဝိပက္ခလည်းစိတ်ကစားယုံနဲ့ပြိတ္တဏိမြတ်ပြောလို့ကြားလာလို့အချင်းချင်းမှာထောက်အပ်တော့တာယိဝိပက္ခပြတာတော့တာယိစိတ်ကစားမှာဟုတ်တာယိပြိတ္တဏိမြတ်ပြောလို့ဟုတ်အာမေအိန္ဒြိယနဲ
ဒီကဘုရားကျွန်တော်တို့ရတာတဲ့မူတရားတွေကကိတုဏ်တယ်เนาะကိတုဏ်တယ်ဆိုလို့ရှိရင်အာဟာရရဲ့အိန္ဒြိယရဲ့တိကြတယ်အော်သူကစိတ်သက်ကိုယ်တော်ကိတုတဲ့တာအော်နောက်လည်းကအိန္ဒြိယနဲ့ဇာနာနဲ့ကသူကလည်းကိတုတဲ့မြဲတရားအကြောင်းရှိ
เนาะอะดูสิอัตตังนิเบตตอบว่าเลยนะตาลิเสติกาตตติโมอุปินะโมวะจิตโสติสติปิญญาตาลิอุปิปริตตะนิยมะตะนามะตาลิเปตตะนิยมะตะนามะตะวะโตมะเตียวุตุอะจิญญิมะตะวะโตตาลิสิสะมะโหตาลิปริตตะนิยมะมะโหเนาะဒီမှာတစ်ခုချင်းပြန်ပြောတော့အာဟာရအာဟာရကဘယ်ကြမ်းကြမ်းလို့ရှိရင်စိတ်သက်သာရုပ်ပရိသတ်တွေကမသာရုပ်အပြည့်ကိုအာဟာရလို့ရတယ်တို့တော့ညာလေဘူးလေးမှာနှစ်ရုပ်ပဲရှိတယ်အကဲတွေ့ရုပ်ပဲ เนาะแล้วก็อินทรีย์ก็4อย่างโดยตัวญาณเนี่ยมูเรมาเกตุ4อยู่ใช่เนาะฐานะเนี่ยแม้ก็တော့ทุกข์นี้เป็นเนาะแล้ววิปยุตตะวิปยุตตะก็เนี่ยอาศัยอยู่เรมาวิปยุตตะปุญญะมีเนี่ยตรงแล้วบ่มีเนี่ยโมหะจินโนเกตุก็ได้ย่อได้นะเนาะแล้วก็อรูปอุปะ4ขึ้นย่อล่ะปุถุโกปุถุโตวะเนี่ยจินกันน่ะแหละวิปยุตตะก็ได้จินกันเนาะอรูปอุปะ4ขึ้นย่อตาเกติโสกาละโพธิปริตตะนิยมะตะนาลีบา ဥဒေသာသာတို့ကျင့်ပြိတ္တတွေပါနော်။ဒါကေကူတိပြိတ္တတွေကမခန္ဓာလေးပါ။ဒါကဒီအညာမညာကေတုမှာရုပ်မျိုးရှိတယ်။ဒါကဝိပယုတ္တမှာလည်းအယုပ်မျိုးရှိတဲ့ကြောင့်မို့တာယပြိတ္တတွေကမခန္ဓာမှာတော့တော်တော်များများမှုအချင်းချင်းမှာတော့တာယပြိတ္တတွေကမခန္ဓာမှာပေါ့။နော်။အညာမညာကလေးအားလိုက်ပါနော်။ဒါကစတုကစတုကကြတော့အာရမဏနဲ့ပြေးပြီ။အာရမဏနဲ့ပြေးတော့ဟင်းချလို့ရတော့။ဟင်းချလို့ရတော့ဆိုလို့ရုပ်တွေပြု
केतु न्याम न्याम ने केतु तो ये नाम ने क्या बोलते हैं केतु ने आरामना साधित तो इन्होंने केतु ने आ केतु ने यार तो बोलते हैं रोपण ना केतु मुने साधित आप ये ना आराधना लोग तो आ देवता का भी पता लोग तो भी सताओगे ना आ दिन केतु ने ले पुरी ดาดาเนี่ยบอกรู้สิเหตุญาณมาอะอะสาวกะเลกูจิเห็นอินโทกาโพติเนาะอาจารย์บอกอติมนะอติมนะจารู้สิเหตุญาณตังโพติกะโพติวีโรมาเหตุญาณนี่มีนะถูกป่ะเนาะอะแล้วอกุตุสนิรู้ก็รู้สิเหยาติกะเลกูจิน่ะเหตุญาณมาอะเหตุมาอกุตุสนิสิดีอ่ะเอาหมอรู้ไปในมหาจิเหอกุตุสนิเนาะอะอย่างนี้แหละแล้วก็อติตุกะอติมนะอติตุกะก็ดีแหละ เกตุญญะตัวละก็รอมีอ่ะเนาะเอ้ยเรามหาปุโตมหาตริยาทุติยาภิโสมหาปุโตมหาตริยาณเนี่ยอะไรอ่ะอกลงอ่ะตากิไลน์ตัวละก็อะไรจ้ะเนาะอาจารย์ก็เนาะอะดูสิเนติยะอะเนติยะมุเนติยะเนติยะมุอาชิยะตหาสาตะไดตัวละก็อยู่อ่ะเนาะอุปเนติยะอุปเนติยะเนี่ยใช่มั้ยอารมณะปิเสยะตาติยะเนาะอุปเนติยะก็นันเนยิเวตัวละก็รอเกตุญญะตัวละอยู่ใช่ป่ะยะมั้ยเกตุญญะ เนาะอารมณะเนี่ยไต่จําไม่ได้เนาะแล้วก็อนันตระตมตระแล้วก็ตัมยุตตานัตถิวิกตานะไต่จําไม่ได้เลยเนาะแล้วก็ตะหานิอะวินะไต่ไม่ใช่เนาะตะมันโพตุตุเวตระนันเมยะเนาะอะญะมะนะไต่เนี่ยตุตุเวนันเมยะนันโลโลบังนันยะเนาะอะติมนะนะไต่ไม่ใช่อะติมนะนะอุปนิยานะไต่เนี่ยปุริตานะไต่วิโสกาลอรูปาวุปะเลยไม่ใช่ปุริตานะนะเนาะอะปุริตานะตุตะวะ ဒီပုရိသတာဒုက္ခပုရိသတာဒီအရူပဝိပလိကုကျေနောပိသောကာရာပုတိပရိသတာကတ္တာလေးပါသူကအများကြီးတမ်းမိပါဘူးခဏကျေနောပုရိသတာကတုံးချက်ပဲပြောတယ်အရူပဝိပလိကုကျေနောပိသောကာရာလို့တော့ပုတိလို့ပဲပြောတာလေးပဲပြောနော်အဲအားလို့ရှင်သူကလည်းဟိုဟာဒီပုရိသတာကရုပ်မပါဘူးအဲ့တော့ယောက္ခပမာကျန်ကလည်းအနုလိုမှာပစ္စည်းမှတယ်ပဲနော်အနုလိုမှာနဲ့ဟိုဟာပညာဝါဒပစ္စည်းပစ္စုပ္ပန်ကယောက္ခပမာကလည်းပစ္စည်းမှာဆိုတာ ครับดิสาวะนะก็ได้กระทบเอาไว้ก็ได้ติสุก็ได้ก็ได้ยกป่ะอ่ะเอาตัวเลยหน้าอารมณ์หน้าไหลอยู่เนี่ยตัวเนี่ยไปรู้สิป่าไว้นี่แหละยกหน้าไหลนี่ไอ้หนังมาจริงๆแม้อรูปาวุเปเลยจริงๆแม้สรุปว่าปิโสโลปล่อยแม้แล้วก็โพธิโลปล่อยแม้ตาเลยเนาะอ่ะดูสิปุริตาตะก็ติชาบาเนี่ยตัวแม้ตีนี้ตะตาตีนี้เนี่ยตัวแม้วิบากนี้เอกะเนาะอ่ะปุริตาตะมันเกตุตุกะ ကုဋေသာရမုန်ကြီးတူတူကလို့ရှင်ဒါနဲ့ခေတ်ဘောမုန်ပြန်နိုင်မောဟာအဘဘုပ္ပလေးကိုကျေတော့အဲ့ဒါကကေတုကတာခိတ်တူတဲ့ကတည်းကတော့တာခိတ်ပြီးသောကာတာပုတိနမခန္ဓာလေးပါအင်းလေးပဲเนาะအဲ့တော့ကေတုကျင်ကေတုကိတ္တလေးတွေမပြတ်ဘူးလေအခေတုကိတ္တလေးမပြတ်ဘူးကြောင့်မောဟုန်ပြန်နိုင်မောဟာကျင်အဲ့တော့အဘုဒ္ဓဆက်နဲ့ရှိနေပြီလားသူကျင်ခိုင်းတာက56ထဲမှာဘုရားပဲကျင်ခိုင်းတာလေတကယ်တော့အတိကြ
ခုနှစ်စက်နဲ့6 နဲ့တန်လေးနဲ့
ဟုတ်တယ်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 ဟုတ
ကလေးကိုကျင်းအလောက်ကလေးကိုကျင်းအဓိပတိမှာရှိရရှိတာရှိအဲ့တော့ပြင်သောကာလဘုံလို့ပြောပြောပြီးအဲ့ဒါပုတိလို့ပြောအဘင်းကလာမပြောနိုင်တဲ့အဓိပတိမျိုးကိုရမှာပုတိဆိုတဲ့ကံကတော့အဓိပတိရဲ့သေုံရပြောတယ်နာမခန္ဓာလေးနဲ့ပြောတယ်နော်အာအာဒီဝနာအာဒီဝနာလို့တော့ပရိသတ်နဲ့မပြောနိုင်တော့တာပြောပါတယ်အာဝနာနဲ့ကိုရလည်းပရိသတ်နဲ့မပြောရနော်အာဒီဝနာကိုပြောမယ်အာဒီဝနာကိုပြောရင်အလ္လာဟ်ဘောကလေးကိုကျင်တော့အမောတာတဟာတာတဟာနီအဝီတဟာနီအဝီကတော့ရှင်းရှင်းလေးပဲဘုနာဥဒိသကတန်ကြီးလေအရဘဝတ်လေးခုကျင်တော့ပဇောကာရာဘုဒီပြိပတ်ကနမကနာဒီပါအညမညအညမညမှာလည်းရုပ်မပြောတော့ဘူးဆိုနာဟပြီလေအရဘဝတ်လေးခုကျင်တော့ပဇောကာရာဘုဒီပြိပတ်ကနမကနာဒီပါအဲ့ဒါကအာတိမနာအာတိမနာတော့ရှင်သွားအာတိမနာနန္ဒီယာဥဒိသကလည်းနန္ဒီယာအဲ့ဒါကြောင့်ရှင်ဥဒိသကကဘာကျင်ခိုင်းပါလဲအရဘဝတ်လေးခုကျင်အာတိမနာကရှိတာမရှိဘူးအဒီနာရီမှာဝိပက်ကပါရှိတယ်ဖို့လေးပါလို့ရှိတယ်ဟုတ်အဲ့ဒါဆိုရင်ပြဇောကာလဘုံလို့ပြောပြောပြီးပြဇောကာလဘုံနဲ့ပြတော့ပါအကုသိုလ်စဉ်းနဲ့ပတိတုပ္ပအတိတုပ္ပကိုမကျင်ခိုင်းဘူးလေသူကျင်ခိုင်းတာပါဘုကျင်ခိုင်းတယ်အရုပ္ပဝိပက်လေးပဲကျင်ခိုင်းတာအဲ့တော့ခတိတုပ္ပမဟာကုသိုလ်မာတိယတတိယတိတော့မာသောကုသိုလ်မာသောတတိယမနေကုနမကန္တာဒီကိုရီယအတိမနာလည်းပဝတိအခုရိသာတာလည်းပဝတိဒါလည်းနော်အဲ့ဒါကကံမကံမကနဲ့နံကုန်ရတယ်အဲ့နံကုန်ရတဲ့တဲမှာမှာဒီအရုဏ်ကကုရိသာတာကအတ္တပုဂ္ဂိုလ်လေးကိုရှင်ခိုင်းတယ်ကံမကကုတ္တဝကုတ္တပရိယာစေတနာရှင်ခိုင်းတယ်ပစ္စောကလာပဝတိပြိတ္တနာနာခန္ဓာပြုပါနော်နောက်ကဝိပါကဝိပါကကလည်းနဲ့ဝိပက်ဒီပက်တသက်ရှင်ဝိပက်ဒီပက်တသက်ကိုသူကအရဘဥပ္ပလေးကိုကျင့်ခိုင်းနေကျင့်ပြရမှာပေါ့အဲဒီတည်းမှာ36ခုသူကယူလာတာပေါ့အဲ့တော့အရဘဥပ္ပလေးကိုကျင့်ပြစ္စောကာရဝိပက်ဝတိနမခန္ဓာ၄ပါးအခုနေသာတဲ့ဝတိနမခန္ဓာ၄ပါးနော်သူ့လေးနေနေလေးကျင့်ပြရမှာနော်အဟာရဣန္ဒြိယအဟာရဣန္ဒြိယနံကုန်ရနံကုန်ရတော့ကုသိသာတာပြောတဲ့တိုင်းလည်းပြီးလာရုံနဲ့အရဘဥပ္ပလေးကိုကျင့်ပြစ္စောကာရဝတိနမခန္ဓာ၄ပါးဇာနာဇာနာကဒီ30ပြားဒီစေမီယာအရဘဝတ်လေးခုကျင်အရဘဝလေးခုကျင်ကဇာနာထဲမှာအရဘဝတ်လေးခုကျင်ပေးရအောင်နော်အဘိဓစေလည်းကျင်ဘိဓစေကျင်ကဇာနာမူကျင်ဇာနာမူကျင်အဲ့ဒါကကုသတာပြောတဲ့တိုင်းတက္ကမှာပါတယ်အရဘဝတ်လေးခုကျင်ပြသောကာလဘုဒီပရိသတ်ကံမြန်လာဘူးကနော်အဲ့ဒါကမေကမေကထဲမှာအရဘဝတ်လေးခုရှိတာရှိတယ်ပါဟိတ်လေမနအရောအနေအရဘဝတ်လေးခုကျင်ပါဟိတ်ပြသောကာလဘုဒီပရိသတ်ကံမြန်လာဒါကဝိပုဒ္ဒဝိပုဒ္ဒကလည်းကုရိသာတကလည်းအရူပဥပ္ပလေးခုကျင့်။အော်သူကလည်းအရူပဥပ္ပလေးခုကျင့်။ဒါသူ့မူရင်းတရားပဲ။ဒါပေမဲ့မူရင်းတရားကုရိသာတနဲ့ဝိပုဒ္ဒနဲ့ဒီမှာညှိလိုက်တာကဘာညှိလိုက်လဲ။ကုရိသာတကပုဋ္ဌိလေးရတယ်။အဲ့ဒါကဝိပုဒ္ဒကပုဋ္ဌိလေးရတယ်၊ပရိသတ်နေလေးရတယ်။အဲ့တော့ဝိပုဒ္ဒအနေနဲ့ဘာလေးပဲလျှော့ပြလိုက်ရတယ်။စစ်လေးပဲလျှော့ပြလိုက်ရတယ်၊ပရိသတ်နေလေးပဲဖြုတ်ပြလိုက်ရတယ်။အဲ့ဒါဆိုရင်အရူပဥပ္ပလေးခုကျင့်တော့ဣဇောကာရပုဋ္ဌိပရိသတ်ပုဋ္ဌိနမခန္ဓာလေးပါ။နော်။အဲ့ဒါဆိုရင်ကုရိသာတာမူတိကကုရိသာတာမူတိကလို့ပြောရင်တိကလို့ပြောရင်ဘယ်သူနဲ့ပြောပြရမလဲမြတ်မကကာဘုရဲ့အစအနေနဲ့တိကမလို့ရင်ကုရိသာတာခေတုအဲကုရိသာတာခေတုတတ်မလို့ရင်ပြဇောကာလဘုံနဲ့ပြတော့ကအရုပဘုံနဲ့ဘုကျင်တော့ဝေါမှုပြတဲ့မောဟကျင်တော့တခေကုတိနမခန္ဓာလေးပါနာခေတုအစမှာတည်းကုရိသာတာနဲ့တိုက်ပြရပြောလို့ပါတယ်နော်အဲဟိုအစမှာတော့ကတော့နာအရုပဘုံနဲ့ဘု57တည်းအရုပဘုံနဲ့ဘုဖြစ်တာလေးနော်ဘုဒီမှာတော့ဘာပဲပြောတော့လဲတခေကုတိနမခန္ဓာလေးပါသာဘာပြောရတော့တော့ဘာလဲဘယ်နဲ့ကြည့်ကြည့်ရတော့မလဲနော်အတိကအွဲကေတုနဲ့တွေ့တယ်ကေတုနဲ့တွေ့တဲ့ပြင်မူဒီအားနှစ်ဖက်ရကြားအောင်ချလိုက်ကြတယ်ပြစ္ဆောကာလဘုံနဲ့ဖြစ်တော့ကအရုပဝတ်လေးခုဖြစ်တော့အရုပဝတ်လေးခုမောဟူဒီနဲ့မောဟဖြစ်တော့တာကေကုတိနမခန္ဓာ၄ပါးယုတ်မိရောယုတ်မိရောပေါ်လေးတက်တာပါနော်အာရမဏကုဏပစ္စည်းနဲ့ပေါင်းလို့ရှိရင်ဒီတရားပဲရနော်အာရမဏကုဏပစ္စည်းပေါင်းပြီးရရမယ်ဒီပိဒီပိနဲ့ပေါင်းလိုက်ကြလို့ရှိရင်ဒီအမူတရားတဲ့မှာအဓိပတိကကုနာကေတုတဘောမျိုးလေးဖြစ်နေတာလေကေတုကဲမှာပါဗာထက်ကျင်တာတဲ့တရားလေးလေအရုပဝုပ္ပလေးကျင်တာတဲ့တရားလေးဒါအဲ့တဲ့မှာတဲ့ကကြတော့အဓိပတိနဲ့ပြောလို့ရှိရင်ကေတုနဲ့အဓိပတိတွေ့တဲ့ပုံစံမျိုးပဲဘာလို့တော့အဓိပတိကဲမှာအရုပဝုပ္ပလေးကိုလက်ကျင်ကြမှာမဟုတ်ဘူးမ
ရှိတဲ့တရားမလို့ရတော့ဟာပြန်သောပါလာပေါ်လာဒီပိပိစီကိုရတော့ဒီပိပိရဲ့ကိုကျင်တော့တာပိပိတော့မာဇန်နေเนาะဒီမှာအရုပ္ပုတ်ကလေးခုကျင်နေကိစ္စကိုဘာလို့မစဉ်းစားရလဲအတိပိနဲ့ဗတ္တရိကကြာအတိပိနဲ့မှာအရုပ္ပုတ်ကလေးခုမှမရှိဘူးเนาะအမရှိတဲ့တရားမလို့ခုနဘူဓာရဲ့ဆိုရင်တော့ဘူဓာမှာပါလာတယ်ဘူဓာမှာပါလာတယ်ဘောဘူပြေးနေမောဟာအရုပ္ပုတ်ကလေးခုကျင်တော့တာကိနဲ့ပိုတိနာမကနာလေးပ
င်မှာ၄ပဲမှာ။ဟောကုနာဘောဘုနာမဟာကျင်ကကေတုသဘောနည်းနဲ့လုပ်ပြီးတာ။ဟောခုတေသာသာသဘောနည်းနဲ့ကြတော့အရုပ္ပဒ၄နဲ့ပဲလုပ်ပြီးတာ။အဲ့တော့51တင်မှာ၄လုပ်တာလေးပဲရှိနေပြီ။နော်။အဲ့ဒါကိုအဓိပတိနဲ့တိုက်ရင်အဓိပတိက၅တင်ပဲရှိတယ်။အဲ့တော့အဓိပတိကမှာအရုပ္ပဒ၄ခုကျင်ပေးပါလို့ပြောရှိတယ်။ဘောဘုနာမဟာကျင်တော့မရှိဘူး။အဲ့တော့ဘာလို့ပြရလဲ။အဓိပတိတာလို့ပြရ။မြေကိုယ်လေးကပြည့်ရဆွဆွမြဲမြဲလာပါတော့။ဒီကေတုနဲ့အဓိပတိနဲ့တိုက်ရင်အဓိပတိပဲပါ။နော်အဲ့ဒါလို့ရင်ပိသောဘာလာပေါ်နဲ့ဒီပိပစ္စည်းကိုရပါလားဒီပိကျေကိုကျင်တော့တာတိပိသောဘာလာဆက်ဘူးနံပါတ်ကဏ္ဍအကြီးလေးနဲ့တိုက်ရင်တော့ဘုနာတရားတမ်းရဘုနာတရားတမ်းတော့ဗာလဲပိသောဘာလာပေါ်နဲ့ပိသောဘာအဘဘောကလေးခုဘောမှုပြင်းနဲ့ဘောမှချင်တော့တာဘေးကိုတိပြိတ္တံနံပါတ်ကဏ္ဍလေးပါနော်ညမညနဲ့တိုက်ညမညနဲ့တိုက်တဲ့တိတိရားဘာလို့ညမညကညတ်ပေါ်ရတယ်ဘုကရုပ်ကိုထပ်မပြေတော့ဘူးညမညဒီရုပ်ကိုပြန်မရှုပ်နေတာရုပ်ကိုတလုံးတော့ကူကပါလေအကြီးလေးတိုင်းနဲ့အာရမဏတိုင်းနဲ့နော်အဲဒါလို့ရှိရင်ပိသောကရောပုံနဲ့ပိသောကအာရမဏကဒီခုချင်တော့အာရမဏကဒီခုဘောမှုပြနေဘောချင်တော့တာလေးကိုတိနာမကတာလေးပါအာတိဝနာအာတိဝနာကျလို့ရှိရင်ကျွန်တော်ကအာတိဝနာတန်လေးပဲဆိုလို့စဉ်းစားနော်စဉ်းစားရနေပြီးတော့အရှိမဘူတဲမှာပါလေလို့ခိုင်းထားတယ်ဘူးလည်းပါကုရိဇာတာပိသောကာရပုံနဲ့ပိသောကာလို့ပြောခိုင်းတာလေဒါကအရုပဝုဒ္ဒေကိုကျင့်ခိုင်းတာလေအရုပဝုဒ္ဒေကအာတိမနာမှာမရှိဘူးနော်ဒါလည်းကမောမှုတွင်နဲ့မောဟကျင့်ခေတ္တပါရတဲ့ကြောင့်မလို့မောမှုတွင်နဲ့မောဟကျင့်ခိုင်းတာလေအဲ့ဒါလို့ရှင်အတန်းလေးပဲပြောရမယ်ပိသောကာရပုံနဲ့ပိသောကာမောမှုတွင်နဲ့မောဟကျင့်တော့ငါကကုရိဇာတာကအရုပဝုဒ္ဒေကိုကျင့်ခိုင်းတာအာတိမနာမှာရှိတာမရှိဘူးရှိတယ်ကလည်းမောဟုံကြီးနဲ့မောဟကြီးတော့အကုသိုလ်စံပြင်ဒါကကေတုပါရနဲ့ကြောင့်မလို့ခတိတုပ်ပတ်ထက်ပြီးလို့မရဘူးမဟာကုသိုလ်မာတိယာတိယာတိတော့မဟာကုသိုလ်မဟာကုတိယာတိဘုရားမေခန္ဓာဟောအလားကမ္မကမ္မကနံပုံရတယ်နံပုံရတဲ့ကကျတော့ဘုနာပိသောကာလပုံ၌မောဟုံကြီးနဲ့မောဟဒါကအရုပဝုပ္ပလေးခုမောဟုံကြီးနဲ့မောဟဘုဒ္ဓဘောလဲကေတုဒါကအရုပဝုပ္ပလေးခုဘုဒ္ဓဘောလဲကုရိသာကကမ္မရဲ့သဘောကကုသိုလ်အကုသိုလ်ကိရိယာစေစနာဖြစ်တော့တာကေနာကေတုဟာတာကေကုတိနံပကတာလေးပါနော်အဲ့ဒါကဝိပါကဝိပါကကတော့ဝိပက္ခိတရားပါနော်ဝိပက္ခိတရားနဲ့ပိသောကာရပုံ၌အရုပဝုပ္ပလေးခုကျင်းအဲ့မှာအရှိမကေတုကမောဟုတ်ပြီနဲ့မောဟချင်းခိုင်းတယ်ကျင်းနေကြလို့လားမလို့ဘာလို့လဲအဲ့မောဟကဘာမှချင်းခိုင်းတာလဲမောဟုတ်ပြေးရချင်းခိုင်းတာအခုကဘာမှရှိလဲဝိပက္ခိတရှိနော်အဲ့ဒါဝိပက္ခိတနံပါတ်ခန္ဓာလေးပါအဲ့ဒါကအာဟာရဣန္ဒြိယဇာနာမေကအရှိမကေတုဘုံတော်ကပြီသူတို့ပေါင်းတော့တော့ဆိုတော့သူတို့ဒီကေတုတက်များတဲ့ကိစ္စလေးနော်ကေတုတက်များတဲ့ကိစ္စအဲ့ဒါကြောင့်မလို့ပိသောကာရဘုံနဲ့ပိသောကာအရုပဝုပ္ပလေးခုဘောမှုပြည်နဲ့မောဟကျင်တော့တာလေးကုတိနံပါတ်ခန္ဓာလေးပါနော်အဲ့ဒါနေပြီးတော့ဇာနာမေကပြီးတော့တံမြုတ်တကအရဟဏနဲ့ပြောပြောရတယ်အဋ္ဌိကအဋ္ဌိအဝိကတကအာဟာတာနဲ့ပြောပြောရတယ်ဒီဝိပုဒ္ဒါကနော်အဲ့ဒါဝိပုဒ္ဒါဝိပုဒ္ဒကနတ်ကိုပြွားယူနာအခုနမှာဘာမှသိမချူသေးဘူးနော်အရုပဝုပ္ပလေးကိုမောမှုဒီတိုင်းမောဟကျင်တော့တာကလေးပိသောကာလဥတိနံပါတ်ခန္ဓာလေးပါဒါဝိပုဒ္ဒမူရင်းကဘာပါလဲပြိတ္တံလေးပါအခုနကုတိတ္တကပြိတ္တံလေးလက်မခံနိုင်ကြတော့လို့ဝိပုဒ္ဒကိုပါလေးဖြုတ်ထုတ်ပြီးတာလေပြိတ္တံလေးဖြုတ်ထုတ်ပြီးတာနော်အခုနကျွန်တော်တိကနဲ့ဒီစတုကနဲ့တူတဲ့အကြောင်းပြောတာနော်တိကနဲ့စတုကတူတဲ့အကြောင်းမှာဘာကြောင့်ပြူလာလဲဒီကိုရေကုတိဇာတာကလည်းနံအာရမဏပင်တော့လေနံဒီလက်ကကျွန်တော်တို့တူတဲ့အကြောင်းကိုပြောတာနော်အာရမဏနဲ့ပြောတဲ့ကစတုကနဲ့အာရမဏနံကုန်ရတဲ့မူတရားတိုင်းပဲရတယ်အဲကုတိဇာတာပင်စကပင်စကတော့ဘူးတိပြင်းမယ်ကုတိဇာတာခေတုအာရမဏတိတိအခုဒီသာသာနဲ့ကေတုနဲ့ပြောလို့ရှိရင်ဒီကေတုလေးမှာပါလို့ကေတုနံကေတုနံလေးထဲမှာပါလို့ထုတ်ပြီးတယ်အရုပဝုပ္ပလေးလေးထုတ်ပြီးနော်အဲ့ဒါနဲ့ပြောအာရမဏနဲ့ပြောလို့ရှိရင်ပါောက်တယ်အဲ့ဒါပဲပါောက်တယ်နော်အခုအဓိပတိနဲ့ပြောအဓိပတိနဲ့ပြောလို့ရှိရင်ပါောက်ပါမယ်ကေတုပြီးတော့မှအဓိပတိကိုရောက်လာပြီလို့ပြောခြင်းအဓိပတိတိုင်းပေါ့အဓိပတိတိုင်းပေါ့တာကဘာအရှိဟာမူနူရင်းနဲ့ပြန်ကြည့်ဘူရင်းနဲ့ပြန်ကြည့်မယ်လို့ပြောခြင်းကုနေသာတာကဘာမှမကန်နဲ့အရုပဝုပ္ပလေးလို့ဒါမှအဓိပတိမှာအရုပဝုပ္ပလေးမျိုးရှိတာမရှိဘူးပိသောကာရပုံလုပ်ပြီးလားလုပ်ပြီးလို့ရတယ်။ဒါကပရိသတ်နေဖြုတ်ပေးကြလို့လား။ဒီပိဋကပရိသတ်နေမရှိဘူးဆိုတော့ဖြုတ်ပေးကြလို့။ဘုလို့။ဘုနဲ့ကမနုကကေတုရှိနေတယ်။
ကဲသူကဘာလျှော့ခိုင်းလဲမောဟုတ်ဒီလိုက်မောဟဆော့ခိုင်းလဲဒါမဲ့ဒီပတိကမှာမောဟမှုပြည့်ရှိတာမရှိဘူးအဲ့တော့အဲ့ဒါလဲလျှော့ပေးကြပါအာရမဏကတော့ဘာမှမညီဘူးအာရမဏမင်းနာဖြင့်ပြီးရောဆိုတဲ့ကတည်းကတော့ဘာပဲတော့ဘူးလို့ပဲအဓိပတိနာအဲအဲ့လိုပဲတော့ပြီးအရင်အဓိပတိနာဘာပါဠိပြောပေးလိုက်ရတယ်ပြစောကနာဘုံနာအဓိပတိပြီးကိုရတော့ကအဓိပတိရဲ့ကိုကျတော့တာဓိပတိတော်မှာတဏှုနဲ့မှတ
ဒီမှာလေးကအရမဏဝင်ပြန်နာမည်ကျန်တော့လေဆိုတဲ့ကတော့သိညာပဲဗျာနော်ဟောတဟာတာကအမှားတော့ဝင်လာတဲ့အရှင်မအရမဏကပြည့်နေပါပြီနဲ့ဒီနာမည်ရမှာနော်ဟောအညာမညာအညာမညာလဲနံကုန်ရတဲ့ကံလို့ဒီနာမည်ရအဲ့တော့ဘယ်မှာပြည့်ရတယ်ကျွန်တော်တို့အာတိပနနဲ့ကံမလို့ထပ်ပြောနေတာပဲရှိတယ်နော်အာတိပနအာတိပနကဟုနာပြည့်နေတာတဘောတရားရပြီးသောကာရဘုံတို့ပြောတာပြီ အဲ့ဒါကကုဏိတသာတဘောတရားရအတ္တပဝိပ္ပတိဘုဟုဒီပတိဖြစ်ပါလေကတော့ဘုဟုပြောတာပေါ့။အော်ကိတုတဘောတရားရမောဟမှုတွေနဲ့မောဟအတ္တိပတိဖြစ်ပါလေကတော့ဘုဟုပြောတာပေါ့။အဲ့တော့ဒီပတိပစ္စည်းကိုရတော့ကဒီပတိပြန်ကိုကျင်တော့ဘောဘမှုတော့အာတိမနာကိုအကုသိုလ်စနစ်လို့တမပြောတော့ဘူး။ဘယ်လိုပဲပြောတော့မလဲ။ဘောဘမှုတော့တယ်။နော်။အဲ့ဒါအနေဘောဘမှုတော့တမနော်။အာတိမနာမှာအကုသိုလ်စနစ်ပြီးပါတော့လေ။အတ
ကိုရာမေကုနမေခန္ဓာအလုတ္တကောတ္တဘုဒ္ဓောတိကပစ္စောကာဝနာဣတိပစ္စည်းကိုရာဝါပါဣတိပေကိုကျင်တော့ဘောဓမုဘောဓမုမာပုတ္တောမာတိယာတိယတိသောဧကံယောမဂ္ဂကုတ္တောမဂ္ဂကိယာမဂ္ဂေကုနမေခန္ဓာအတ္တမနာမူရင်းတန်တဲ့တစ်ခေါက်တော့ဘောလို့ပါအောင်အတ္တမနာမူရင်းတန်တဲ့တွင်အပုတ္တောစံနေအတိတောပါမဟာပုတ္တောမာတိယာတိယတိသောမဂ္ဂကုတ္တောမဂ္ဂကိယာမဂ္ဂေကုနမေခန္ဓာ အဲ့ဒါလို့ပါကျွန်တော်ကအရှိရမူလေးနဲ့တိုက်ပြီးပြောရတယ်နော်မူလေးနဲ့တိုက်ပြီးပြောမယ်ဒီကုရိသာတာကလည်းအရင်ကဘူးကုရိသာတာကအတုကောင်းကလေးနှုတ်ခမ်းနဲ့ရှိတာရှိဘူးပြစောလို့ပြောပြီးမယ်နော်အဲ့ဒါဖြင့်ပြစောလို့ပြောပြီးရတယ်ဘာသာပရိသတ်နဲ့ပရိသတ်နဲ့တစ်မပြောနဲ့ရတယ်အာဒီနာနဲ့ပရိသတ်နဲ့တစ်မပြောဘူးနော်နောက်တစ်ခါကေတုကေတုကမောဟုတ်ဒီနဲ့မောဟချင်းခိုင်းအကျင့်ပြမရှိ
ဒီလိုပြောတော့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 
ကိုယ်တော့ဘာလို့တို့ပြရစီနာရှင်တော်လေးတို့ပြရမယ်အဲ့ဒါသောကာလမုညာအတိတိတိကိုရတော့ဗာမတိတိရဲ့ကိုကုသိုလ်အားလုံးတို့ပြရစီနာရှင်တော်သာတိတိသောကာလမုညာမှတ်ထားတာနော်အဲ့ဒါဒီလိုရှင်ဝိပါကသောတိုက်ရဲ့ပို့တာဒီဘဝနဲ့အဲ့ဝိပါကဒီတော့ဒီမှာဝိပါကဒီဘဝဝိပါကသုံးတဲ့၆ပါးနော်ဝိပါကသုံးတဲ့၆ပါးမှာအဲ့ဒါကိုတက်ကြည့်အောင်ဝိပါကသုံးတဲ့၆ခုရတာအဲ့ဘဝဘက်လေးကြောက်ဝိပ
ตาเรียนวิบัติได้ရှိနေတယ်လေตาเรียนวิบัติได้ရှိနေတာဆိုတော့ကိုယ့်ရဲ့ဇာတ်ဘဝပါလေကျင့်ခံတာလေအရူပဥပ္ပဒေကျင့်ခံတာလေဒါကအာရမဏဝင်အာရမဏဝင်လည်းပါလိမ့်တယ်လေတာเรียนวิบัติได้ရှိနေတယ်ခုအတိနေအတိပြီအတိပြီလောက်ဝင်နေဝင်တော့ဒီပတိနဲ့ဝိပ္ပဏတိုက်ကြည့်တဲ့ခါကျတော့ဘုံတော့ပြုံးပို့လေးပဲရှိတယ်အဲ့ဒါကြောင့်မလို့ကျွန်တော်ကပင်သောကလာဘုံနဲ့ဒီပတိစီကိုရတော့ပါဒီပတိတရားကိ
ဒီတာတိပိတော့မာဇနကုညမခန္ဓာနော်ငါတိပိမှုမြင်သွားရရဒီအောက်ထဲမှာအကိတုတက်ပါဦးအခုရေတုပိတဲ့ကတည်းကအာရမဏကြောင်းနေတယ်ဒီပိကြောင်းနေတော့ကိတုတန်းတော့မဟုတ်တော့တရားပဲဖြစ်ရှင်သွားတယ်ဒီပိတိမြင်သွားဒီပိတိမြင်သွားတဲ့ကတည်းကဒီမှာပူတည်ကြပါလားနော်အာလိုလို့ရှင်ပြင်သောကာလဘုရားဒီပိပိစီကိုရတော့ဒီပိတရားကိုချက်တော့တာပိပိတော့ကာဆန်ကုညမခန္ဓာ ပုရိသတာဘုံစက်ကစက်ကနေပြီးတော့နောက်တော့တက်ဆက်သွင်းသွားလဲဒီတရားရဲ့ထက်မဲ့ပါတော့နော်အဲဒီတရားလို့ထင်တာဘုံတရားလေးရပါလေပြင်သောကာရဘုံကဒီပိပိစီကိုရတော့တာဒီပိဒီတရားကဒီပိမှုနော်ဒီပိမှုဒါလည်းပြင်စက်ကပြင်စက်ကဒီလိုရှိနေတယ်နော်ပြင်စက်ကဒါဆရာပုရိသတာခေတုအာရမဏအဒီပိမူလမှာ၄ခု
Alaika muri tu kuji tu no pinsaka. Ai pinsaka ti wo yati ya ba sini le. Pinsa oba la bo na iti tisi go ya ba ba. Iti tia go je ba ba iti so ba le ni. Ai te go na ai mu le go anandra tamandra ke. Ti nya me ya no. Tanga ta ta anya anya ni tia uba ni tia ke ti nya me ya no.ตัวนั้นเตรียมเอาไว้จริงๆนะดีเตรียมเอาไว้ไปอย่างเดียวไม่ต้องเลยดูด้วยตัวเตรียมเอาไว้จริงๆนะคุณย่าจะบอกว่าใช่ป่ะเนี่ยเนี่ยเตรียมเอาไว้เลยคือทุกข์ก็พอแก่ได้ทุกข์ก็พอแก่ได้อยู่แล้วคุณน่ะสมมุติว่าตะตะเลยทุจาบัวภาษีดอกเลยผู้ใดก็ได้ก็เลยปูให้มาป่ะอาตาจะนําเลยกรรมอะไรจริงๆกรรมจะรู้จริงๆบาลิเสร็จเตรียมเอาไว้ดีเตรียมเอาไว้มาผู้ตัวผู้ตัวเตรียมเอาไว้จริงๆอะไรรู้จักดีๆเนาะอะไรรู้จริงๆเนี่ยส
나무. ဒီရစင်မှာဘုရားရှင်တော်လေးပြပါတော့เนาะအတေနာအတေနာအတေနာကယုံမပါဘူးယုံမပါတဲ့ခါကျတဲ့ခါကျတော့တိဏိတတတိဏိနာနဲ့တောင်းပါတော့เนาะဒါအတေနာဒီညာနေကိုတော့ဘုံဒီမှာတောင်းပါတော့အကုသိုလ်စံနေအတိတုပ္ပါမဟာကုသိုလ်မာတိယာတိယာတိသောငါတို့ကုသိုလ်ငါတို့တိယာမယိကုနာနာနာအပညာဝါဒပြစ္ဆုတ်ပါမှာတော့ပါတော့တယ်ပထမဇောပူဇောကျင်ဇော အဲ့ကြောင့်မလို့ဒီမှာပြင်မဲ့ဇောကျင်လာတာကိုဒီမှာစောရတာကလည်းကျွန်တော်ဒုတိယပြီးဆိုလို့ပြောတာ။နော်။ညာကဒီပြင်ကျွန်တော်ကအတိဝနမှာနာတရားကြီးပဲရှိတယ်။အဲ့တော့တိချာတိနိတတတိနိတို့ပြောနေရအောင်။အတိဝနမူကသာတဲ့အကောင်မှာဘုရားဝိရှိနာတာတိဝနတောက်ပြီးတာကလည်းတရားရှိတယ်။နော်။အဲ့တော့အတိဝနမူမှာပြင်ရင်ဒီဝိပါကဘောတယ်ဘုရားပြင်လို့မရဘူး။နော်။ဝိပါကပြင်လို့မရဘူးတဲ့ကကျွန်တော်ဒီတလဲတွေထ
ဒီမှာကြားရတာကတော့မူရင်းကတာတိဝနာတောင်းလျှောက်ရှိနေပြီဆိုတဲ့အခါကျတော့မူရင်းမှာသိတာသိစီရနေပုံနေပါလေအတိဝနာပေါ့အဲ့တော့သိနေပေါ့ဝိပါကဘုရဲ့မတင်နေဝိပါကဘုရဲ့တက်လက်သိနေတာရှိတော့မရှိတဲ့အကြောင်းလို့သူ့ကိုတာတိဝနာတောင်းလျှောက်ပါလို့ရှိနေတာရှိတော့เนาะဒါနဲ့ဖြစ်နေတာကပါလေတာတိဝနာဖြစ်နေเนาะအဲ့ဒါနဲ့တာတိဝနာတောင်းလျှောက်ပါကမရှိဘူးတို့တော့ညာလည်းပဲတေချာပေါင်းရှိနေတာလည်းပဲ
ตัวตาติวนาตาอุปกรรมရှိတော့ဘုရားတွေကတိကျတော့ရှိတော့သိစီရပြီအပုဒနာရှိနော်အတုဝနာနဲ့ကိတုတီကိတုကအတုဝနာတုကနဲ့နာကိတုနဲ့ကိတုမူဒုကကိတုမူဒုကတယ်ဘာအတုဝနာနဲ့ပြောတဲ့အတိုင်းပေါ့အဲ့ဒါလို့ပေါ့နော်အပြင်နဲ့ဘောမူပြင်းနဲ့မောဟကျတော့အကုသိုလ်စနစ်အဲ့ဒါကနဲ့အတိတုပ္ပလို့ပြောမို့ရေကိတုကလက္ခဏာလက်မှတ်ကမြင်နာဆက်တယ်လို့ပဲဘာအကုသိုလ်မှာကိရိယာဒုတိယဒီတော့ဒါလည်းတာဟ
ตาลีจิตติอีวะเนาะอะยังวะมุนไดมหาจิตเนาะอกุโตสันเนมหาปุตตมาติยาตะหะติยาจิตเนาะมะโกกุโตมะโกกุริยามะเลหุนะมะกะนะตู้สวยเลยตะคอกตะบอกเนาะอะตะยะนะมุนเกตุตะนะโหมุนไดมหาจิตเนาะอกุโตสันเนมหาปุตตมาติยาตะหะติยาจิตเนาะมะโกกุโตมะโกกุริยามะเลหุนะมะกะนะ อิริยาบถอารมณะเอตุปิสีโรอิสุปปานะสมาธิโตเตยารุติโตโชจอกุริยาโรโหนุโลกะอะเตวนะปิสยาอิริยาอิริยะตะติหิอิจาเตยิปะระโตติเนาะอารมณะอารมณะอะไรนามะเปียวมานามะเปียวมาตะระกะตะระคุณะโหลติปิโลมะตะเมหิเนาะนามะเปียวมาตะระชิงคุณะมุเดมะอะเตวนะตะคุเดะเลยนะคุณะมุเดมะติกะผิดโตมาเกตุเนอารมณะเนตะเวยนามุเตยะติโต อ๋ออะมุนยาเรมาตัวเราบุญญาติบาเลยอะติมนะตัตตะอะติมนะตัตตะตัวดิอารมณะคุณะปิสิงเนี่ยตัวอะติมนะตัตตะอะติมนะตัตตะตัวอกุโตสันเนี่ยอติโตกะมหาปุตตมาปิยาปิยาเลยตัวมะโกปุตตมะโกปิยาเนี่ยนี่ครับดิอติโตกะเตตัวโหลกะตาอะวะตริฐานะเนาะอะดูเช่นดิปริเนี่ยเป้มั้ยดิปริเนี่ยเป้รู้เช่นบาผุปิยาเนี่ยดิปริมาบ่มุเป้มะป่าวครับติโตกะมะป่าว อะไรดูเช่นดิบลิปิสิโกยาตบะดิบลิปิเอโกเช่นเนาะโลกะมุโลกะมุอะคติ
เออมองมาบ่าวอติตุบะมาบ่าวมหาปุตตมาปิยาปิยาดิโซเอกัญญะวางวาโลกุตตมาโลกุยาอะนิกุปิยาไกตังอะนิมาสิกะดิโชเดอติมนะวะโซโลโกเนาะอะติมนะโซโดเหอะสะสะโกอะดิปริญญะตวยรอดิปริญญะตวยละออดิตะบากะมาออบาลิช่อละอะมาสะนิพิโบโหมะมุช่อละเดอะติตุบะมุช่อละนะละกะดิ ဒီအတိမနာရဲ့ဒီမူမာဝါကိုအခုနေဟောပါပိုလေးပါမှာအဲ့တော့ပိုလေးပါကသုတ္တသင်္ချာမာရိယာပါကျင်ခိုင်းတာလေပထမဇောပိုဇောကျင်လို့ပြောတာဟောအဲ့တော့ဒီမှာ58ပါ58ပါးထဲမှာပါပြောတာလေအတိတုပ္ပတ်လျှော့နဲ့ဘောမှုဝေလျှော့တာလေအတိတုပ္ပတ်လျှော့နဲ့ပိုလေးပါလျှော့နော်အဲ့တော့ဒီအတိမနာမူတန်လေးကိုပြောတာလေဒီပိတိကိုရာတော့ကဒီပြေကိုကျင်တော့အခုတို့စက်မြင့်လို့ပြောမှာစားပါတော့မယ်လောဘဘူးဒေါသ ဒီပိဋကတမင်းနဲ့ဧကညာတော့ငါတို့ကုသိုလ်ငါတို့ပြာမလေးကုနမိတ်တာဒီဒီကာရိယအဓိပ္ပာယ်ကဘာလို့ပြောတာဟောဒီပိဋကမပါဘူးပြောဘူးနော်အဟာကဘာကလည်းနံကုံရုပ်ကုံရတယ်တော့နံကုံရုပ်ကုံရတယ်အညမညရတယ်နံကုံရတယ်အဓိပ္ပာယ်ကအဓိကတော့အတိမနာနံနံပဲတိုက်နော်အတိမနာနံနဲ့မူနိနံနဲ့တိုက် အခုတခါကြီးလေးရောအညာမညရောနံကုန်ရနံကုန်ရတဲ့ကတော့အတုနာနံရဲ့တော့မယ်အခုတို့စဉ်းမြင်တဲ့ဒီတော့ဘာမှဘူးမှမရပါဘူးတရားတော့မဟုတ်ဘူးတို့မဟုတ်ဘူးတရားပဲလေးကကအင်းကြီးတတ်တာဒီကြီးဟုတ်လားအခုဒီသာတာအခုဒီသာတာကဘာပြောမလဲအာရုပါဝကလေးကိုကျင့်ပြတော့ကာလမျိုးတော့ဥတီလို့ပြောအတုနာလည်းဥတီတယ်နော်အဲ့ဒါဒီလိုချင်းဟိုဒီထဲမှာအတုနာထဲမှာအာရုပါဝကလေးရှိဘူး နော်ဝိပဿနာရှိတာလို့ပါလို့ရှိရတယ်ပုံမှန်လို့ရှိတာနော်အဲ့တော့ပိသောကာလကိုနာဖြစ်တော့ကအကုသိုလ်စံမြင်အတိတုပ္ပံမဟာကုသိုလ်မဟာပြာပြရတဲ့တော့ငါကုသိုလ်မဟာတုတိယမလေးကုနမိတ်ခန္ဓာအဲ့ဒါဆိုရင်သူကဘာလေးပြကြွားလို့ဆိုပိသောကာလကိုလည်းဖြစ်တော့ပါလို့ပြောတာနော်သူပြောတဲ့အတိုင်းလုပ်ပါတယ်ပုရိသတာကအာရုပ္ပဝကလေးကျင့်လို့ပြောတယ်မရှိတော့ကျင့်ပြလို့ နော်အဲ့ဒါကကမ္မကကမ္မကဘာလဲအတိဝနာလေးထဲမှာအတိဝနာတန်းဆိုမယ်နော်ကမ္မကသူကဘာလို့လဲကုသိုလ်အကုသိုလ်ပြုရာစေတနာခြင်းအဒီမှာရုပ်ကိုတက်မပြောတော့ဘူးဆိုအတိဝနာကရုပ်မှာလည်းတော့အဲ့ဒါနဲ့ကုသိုလ်အကုသိုလ်ပြုရာစေတနာခြင်းအကုသိုလ်စေစံမြတ်တိတုပ္ပံမှာကုသိုလ်မှာပြုရာပြုရာပြီးတော့မဟာကုသိုလ်မဟာတုတ်ပြုရာမဲလေးကုနမိတ်ခန္ဓာအဝိပါကတော့ဒီတို့ပြရအခုလို့တို့လို့မရပါလေ နာချောက်ဆိုလေအခုတို့ဇာတိအတိတုပ္ပံမှာအခုတို့မှာသရိယာပုရိယာတိသောမဟာကုတ္တမဟာကုတ္တရာမလေးအဲ့ဒီမှာဝိကတကုမှာမပါဘူးအဲ့ဒါကြောင့်မလို့ဒီမှာကားမလို့ပြုလို့ပြရအဟာရဣန္ဒြိယဇာမအဲ့ဒီမှာဘုရားကဘုရားအနေနဲ့ဘုရားကိုဆိုသွားမယ်အတုနာကိုဆိုသွားမယ်ဆိုသွားတာကိုရှိတာကိုပြောမယ်ဒီမှာမိကလည်းပြန်ပြောဘူးအခုလို့ပြန်ပြောတာလေ နာပတိတုပ္ပကိုသတိထားလို့ပြောတာမေကကြလို့ရှင်ဘာဖြစ်ပြရလဲသတိတုပ္ပကဖြစ်ပြရအခုအခါကဣန္ဒြိယဇာတာပြအတိတုပ္ပတ်ဖြစ်ပြရအခုဘယ်ကဘယ်ကကြတော့ဘာလေးဖြစ်ဦးမလဲသတိတုပ္ပကဖြစ်ပြရအခုတို့စနေသတိတုပ္ပကိုပြုလာပြီဘာဟုတုမာပြရတရားတော်မဟုတ်ဘူးမဟုတ်တရားမလေးဘူးနာမကန္တာ အဲ့ဒါကဝိပုဒ္ဒဝိပုဒ္ဒကြတဲ့ကတည်းကသူကဘာလို့ပြောခိုင်းတဲ့အာရုပ္ပဝကလေးတို့ခိုင်းတဲ့ပိသောကာလပြောခိုင်းတယ်နော်အဲ့ဒါဆိုရင်သူကပုတိပရိသတ်ရရလို့ပြောမယ်အာတိမနာကပုတိပဲကြတယ်နော်အာပိသောကာလကဘုံနာအကုသိုလ်စံစင်အတိတုပ္ပံမဟာကုသိုလ်မဟာပြရတရားတော်မဟာကုသိုလ်မဟာတုတိယမလေးကုနမကန္တာပုရိသကာလတော်ဘူးအဲ့တော့ပုရိသကာလကပုတိမရဘူးအပရိသတ်မရဘူးအာတိမနာကလည်းပရိသတ်မရဘူးအ
ောမှုရှာနေဖြစ်နော်အဲ့ဒါဆိုရင်အာတိမနာမူတိကတိကကိုညက်နေတဲ့ကေတုအဲ့တော့ကေတုနဲ့အာတိမနာဘုရားနေရင်ရတယ်ကေတုအတိမနာနေအတိမနာနေတဲ့ကြောင့်လို့အကေတုသဘောလေးနဲ့သူအတုတ္တဆက်နေတယ်အမောဘုရားပါရင်အမောဘုရားမဟုတ်လို့လည်းပြောပြရနော်ဘောဘုရားမပါလို့ရှိရင်တော့မဟုတ်ဘူးအဲ့တော့ဘုရားကျွန်တော်ပြေကပြီးဝိသတာပစ္စည်းမျိုးပါမျိုးပါမပါဘူးလေနိုင်ချုပ်လို့ပြရအောင်နော်အဲ့တော့ဘောဘုရားနဲ့ဘောကကျတော့အကုသုဇဉ်ကျင်းဟာဒီခေတုဝင်လာတဲ့ကြောင့်လို့သတိတော့ပဲလို့ပြောပြရတယ်နော်အဘာကုသုမာတိယတတိယတိကျော်ဘာကုသုမာတော့ပြရမနေဘူးမှန်ပါတယ်ဝတ္တရီတိတဲ့ကြောင့်မသိတုတ်ကလေးလုပ်ပြီးရတယ်ထူးမယ်เนาะအဲ့ဒီရညင်လေးတိုင်းပါလေးလုပ်ပြီးမယ်ဘောမှုပြည်လိုက်ဘောရလို့ကြည့်တယ်เนาะအဲ့အဲ့လိုကျွန်တော်ကအာရမဏအနန္တသမန္တရာဥပနိဒိယတံယုတ်တာနတိဝိကတနာမည်ရမလို့ခုတည်းကအာတိဝနဝင်ရနာမည်ကြောက်လာတာဆိုတော့ဒါလည်းရเนาะဒါမဲ့ကအဓိပတိ
อดีตนี่คุณก็ตอกตาได้เตียเนี่ยก็ตอกตาได้เตียเกตุเนี่ยไม่ได้เลยเนาะเกตุเนี่ยไม่ได้เลยเนี่ยอ๋อเกตุเนี่ยไม่ได้เลยเนี่ยโอ้อดีตนี่เวลาดูด้วยสิเนี่ยนอกเกเนี่ยอติวนะเนี่ยอดีตนี่เนี่ยได้ชี้ได้อติวนะก็บ่าวยาได้50เนาะ50เตียเนาะดีอดีตนี่ก็50เนี่ยอะเนี่ยอดีตนี่ปิสิโกยาตะกะอดีตเตียโกจิเนาะโลภะมุโลภะมุ อ๋อดีมาเนี่ยอติวนะก็อกุตุสันนิโลเปียวมาเปียวมาอะโมหะมุโลเปียวได้อติโตก็เปียวได้มหาอุตุมาปริยาปริยาดิโซอะไรกะไอ้กันยะรอแม่ตุกุโตแม่ตุกิยาแม่เลกุนะเมกันนะเนาะเอออะไรรู้ชิงอิมิตตะตะอิอะไรกะตะหะจีนี่อัญญะมัญญะตะนะกุญญะนะกุญญะเลยก็ว่าคุณอติวนะวินัยอ่ะจมบ่าวจมบ่าวแล้วก็จะคุณมุติยาได้เมยะ มุติยาก็บาลีกิจาแล้วอติวนะเนี่ยเกจุเนี่ยกิจาเกจุเนี่ยกิจาก็တော့บาลีก็กิจาแล้วมโหมุกิจาแล้วมโหวาลีก็มีคติตุบะนี่ทุบกิจาแล้วทุบเนาะอะแล้วมโหมุกิจาแล้วมโหวาจริงอกุตุสัจจริงคติตุบะนี่ทุบพี่แล้วมหาอุตุมาปิยะปิยะนี่တော့มะกุตุมะกุปิยะนะเลกุนะเมกันนะเนาะอะกุริตาตากุริตาตากะบาเปเมอังกาปุเปเนตุกาเมปิโสกะระปุโลกะเมอุปติโลกะ อาตุเนี่ยปิโสกะระปุญญะจิตตวะกะโหมุปิเรมโหหะจิตตวะอกุตุสัจจิงอาคุตุมาปิยาปิยาจิตตวะนะกุตุมะกุปิยาปะเลกุนะเมกันนะเนาะเอ้อนี่ก็กรรมกรรมละบ่ยกเนี่ยกุตุอกุตุปิยาสิตตาเนี่ยแท้จริงไปบาลุก็มาเนี่ยโหมุปิเรมโหหะกุตุอกุตุปิยาสิตตาจิตตุเนี่ยอกุตุสัจจิง ปฏิโตเนี่ยคติโตปะกะเกตุวินเนี่ยได้อ่ะครับอ๋อมหาปุตตมาปิยาปิยาจิตตอแล้วก็ปุตตมาปิยาไม่ได้อยู่ไม่ได้ครับนะที่ภาษาไม่ถึงอะอะบาเสร็จไปแล้วเนี่ยอาหารอินทรีย์สามะเนกะนะว่าเมกะออกจากนี้ไปเนาะอู้เราเมกะออกจากเนี่ยเต็มไปบาไปเลยอาชีพอ่ะเกตุแล้วเหมือนกับไปอยู่แต่ก็เราเกตุวินเนี่ยก็ขึ้นได้ปฏิโตก็ขึ้นได้ เราไม่ก้าวหนีเลยอดีตตัวก็ผิดมาเราอดีตตัวก็ออริจินัลผิดไปได้เนาะทีนี้เสียมาเนี่ยผิดไปแล้วเนาะอะไรก็ไม่รู้เกตุแต่ก็จะรู้เจมีคนนี้อะไรดูดีมาผู้ยอดสาวเนาะไอ้มีคนมาแล้วไม่คิดในเรื่องของเนาะไม่คิดในเรื่องของเนี่ยมีอะไรแล้วไม่คิดในเรื่องของเนี่ยมีอะไรดีมีคนตัวนี้ฟังเนาะอ่ะไม่รู้มันเนี่ยงาจุกะมาว่าที่ เนี่ยอาหารอินทรีย์ต่างๆที่เกิดขึ้นอุจจาระบาปุโรเมฆาดูเกิดเลยเนาะมุติยาโมหะมุติยานโมหะจินเนาะอกุตุสัจจิงปฏิโตปะกุปุระกิยะปฏิโตปะกุปุระกิเนี่ยทุกข์ได้เกิดขึ้นเนี่ยทุกข์เนาะมหาปุตตมาปิยาปิยานิโสนะกุตุมะกุปิยะไม่ได้อยู่เนี่ยไม่ได้ครับเนาะอะไรก็วิปยุตตะวิปยุตตะก็ว่าคุณน่ะวิปยุตตะก็ต้องเป็นลิปิโสโหปุฏิปริตัง อะไรวะคุณน่ะมุติยาเนี่ยเจ้าแม่ปิโสกะระปุญญะจิตตกะโมหะมุติยาโมหะจิตตอกุตุสัจจิงนะคิดอยู่วินเดียกะติตกะตุกะมหาปุตตมาปิยาปิยาจิตตอกะโมหะมุติยาไม่ได้อยู่ไม่ได้ครับอะดิโนวาสตุกะสตุกะก็อารมณะวินมามะมุจูอารมณะมุจูละเลยโหอาชีพมาเลยอ่ะอติวนะเนี่ยแหน่เมยอ่ะอารมณะวินก็เลยแหน่เมยละตัวอ่ะเนี่ยติกะดิสตุกะเนี่ยอยู่เลยติกะดิสตุกะเนี่ยอยู่เลยอ่ะอติวนะเกตุ นั่นแหละอติวนะเกตุอารมณะตุริโกอดิบิอดิบิมันน่ะรู้สิอดิบิอาตมะเนี่ยขึ้นล่ะอดิบิอาตมะเนี่ยขึ้นล่ะดิบิอาตมะขึ้นล่ะไปดูเลยอดิบิอดิบิมันน่ะรู้สิอดิบิอาตมะนี่โมหะมุเบี้ยผุโมหะมุเบี้ยผุอยู่แต่ก็แล้วโมเกตุกะเกตุญีนี่แหละผุก็แล้วโมเกตุญีนี่ก็บาแล้วโมหะมุเบี้ยมะมาจิตตอดิบิอาตมะโมหะมุเบี้ยแค่มะก็แล้วโมหะมุเบี้ยมะมาจิตตอนี่แค่มะก็แล้วอะแล้วดิบิปิสิโกยาตะกะดิบิเตยะโกจิตตอโลภะมุโสดะมุม
ဒီပြည်နဲ့ကျွဲတဲ့ကတိကတိဒီပြည်ရဲ့နှစ်ဖက်ရရှာတဲ့အတိုင်းပဲဖြစ်တာအဲ့ဒါဒီပြည်ကျွဲလို့ကအာရမဏအနန္တရာသမန္တရာအာရမဏမျိုးပါတော့အနန္တရာသမန္တရာဥပနိဒိယတုဒါနတိပိကတပဲလေဖြစ်ရတယ်ဟုတ်လားအကြည်လေးအညာမညာပဲလေဒီတရားပဲအဲ့တော့အကွာကျွန်တော်နာမည်တက်နေတာပေါ့နော်အကြည်လေးမှာရောအညာမညာမှာရောနာမည်ပုံရတယ်လို့တော့ဟုတ်လားအခုဒီသာသနာပြည်မယ် ဒီသာသနာပြည်မယ်အဘုဘောကပြည်ပြီးဆိုတော့ဘုရားကြီးကြားလို့ပြောတယ်အဲ့ဒီပြီးသောကလာဘုရားဒီပြီးပြီးစီကိုရတော့ကနည်းဒီပြီးကြီးရဲ့ကိုကျင်သောလောဘမှုဒေါသမှုမာဟုတ္တမာတိယာတိယာတိသောဧကမြတ်ဘောမဂ္ဂုတ္တမဂ္ဂုတ္တိယာမလေးခုညမကံအာလိဘတုကြားတယ်ပြီးသောကလာဘုရားနောက်သူကျင့်ကြတာကအဘုဘောကနေကျင့်ခိုင်းတာမရှိဘူးနော်အဲ့ဒါကကမ္မကမ္မဘာလို့ကျင့်ခိုင်းလဲစေတနာကျင့်ခိုင်းတယ်အဲ့ဒါ
ဒီရာတော့အေကံရကောင်မဲ့ဘုသူ့ကိုမဲ့ဘုသူ့ရာမဲ့ဘု
ada ni cerua ahara india tanah mega itu yang ada no itu yang ada wibyo kita tu ni wibyo kita tu malah ada bau tu ni tingkat ni masih nak lagi apa yang suruh tu kalau kau ni kalau tu budi kita ni kau sih ni ada juga ni ada ati mana wini ya kau budi ke ya no kalau apa yang suruh kalau pun ada itu fiti kau ni ada apa itu dia kau cek no jodoh mu jodoh mu kalau tak ni Jibiri wina ni kita mula dua tahun ni mula, hati tu pada mula. Mahaku tu mahati ya jibiri aku, ikannya aku, mana kau tu tu mana kau dia, mana itu ikannya aku lah, tu wina dia tu dia, jibiri wina dia tu dia. Ati wina muzaka ni bawa kita tadi, ni saka saka aku jibiri wina ni kata orang dia. Jibiri wina ni jibiri aku, jibiri kisah kau jaga aku, jibiri dia kau cek aku, dua tahun mahaku tu mahati ya jibiri aku. Ikannya apa? Mereka tu tu mereka tu dia, mereka tu nak apa? Alahlah, ni insa kah, no? Insa kah dia mah, saka tu tu dia tu tu ni, inanda, temanda, tamasa, inanda, lekaya, upadeya, peno apa tu dia, kiteya, no? Rasu ni, pule dah dah tu ni, pule dah dah tu tu ni baru tu ni, bongsa bila ni baru tu ni, pule dah dah baru ni, aduh kalau dia ni, jangan ni dia masih dah, masih lah pule dah dah jenis baru tu tu ni, bongsa tu. Nah, puri dada kah bapa saya, puri tiga belas, hati mana ada yang puri apa puri tiga belas dada dada ni, oh, ada, bapa saya puri dada tu saya, insya Allah punya, jadi bisi kau jaga doa, jadi dia kau cinta, doa mu, doa mu, mahu tu mahu dia dia bisa, ini yang awak nak kau puri puri ya, ini punya mereka, punya dia ya, oh, kalau hati mana puri dada kah. तेरा तक का भी बहुत दिन दिन आम है तेरा तक का अतिवना केतु आरमना उन्हें पूरे ज़्यादा भी और कामा भी हाँ कामा भी है पाचुम है पूरे ज़्यादा तो भी पूरे ज़्यादा तो ना लेकिन बाले थे ना इस जगह का तो हम तो बोला लेकर चुम है अब कामा का भी है बाले चुम है पूरे आपको तो भी यार आह आह कुछ आदत है कमा लेते हैं ना लेते हैं अलग लेते हैं प्रॉब्लम आता चुके आदत है कमा भी लोग ये बात नहीं है कमा भी हारा हारा अलग बामा मुझको हारा का बामा मुझको उल्टा उन्हें केतु दिल्ली वाले या हारा इंडिया का नाम है का आपको बाल बाला लाला कर आज लेते हैं हारा इंडिया का नाम है का गंभी Wui kita di tuh nak macam ni, buat hasil kat sini tuh ni. Awi kita lo, ini tu lah macam ni. Ah, aduh macam ni, tinggal apa yang ni? Tinggi, ati mana budia, budia tinggi, tetap tinggi. Ah, aje, di tinggal mana pisi esennya ni, pawai orang muda tu pare. Hara indria jangan mereka tanjung dah berdiri, nampaknya ada je macam bau. Wui biota ati, wui biota lagi puna. Jadi kalau pula kita buat ni, apa sih soalan perlu korang kita jangan lupa tu. Ati ni tiba kita kalau mudah biro, awak kita aku dah buat mudah itu kan? No, awak kita aku dah mudah itu apa tu? Di masa lepas ini macam sahaja kita mau bawa, kita mau kita jangan lupa dia ada macam ni. Awak kita sih, no, awak kita kalau mudah mah, nasi mudah dia buat itu kan? Awak kita buat, no, ati mana, kaitu, arah mana, ayam juga cocok, no, pula kita apa tu? Jangan sahaja kita mau bawa, ati mana? Pare, nama pare, siapa nama? Kalau di nama, di tadi dia cuma ada nama yang mana? Siapa? Aduh dia ni kan, jangan dah lalu dia kan ada. Senarai baru yang ada, kan? Jadi dia kan dalam mana nulis yang ni, no? Kuli zaka pilihan, pizaka nama bau. Ati mana sih? No? Rasa nama, mana kalau di ati mana wujud yang wibawa bau, kalau macam tu dia. Ada lagi dia tak boleh sih ya, no? Hara India, wiketa, awiketa. Aku kata bukan ada di dia ada. Jadi orang mana jadi kisah gua yang agak jadi dia boleh cuma aku tu jadi dia boleh. Karena tu boleh ni, tu tu aku tu dia si jenazah itu. Orang muda orang muda aku tu mati dah dia itu. Ikannya orang tu aku tu punya kerja mana dia tu nama ikan. Tapi tu pernah di Maya ni, ada tu je. Di sini ni tu lah cuma aku dia kata dia, dia kata dia kata macam ni. Ati mana mah, cium dia. Ia je, karena dia ni, dia kata dia macam ni. Ayah ni dia pergi dia ni, dia kata aku, awi kata, awi kata aku. Ayah dia dia, no, kalau kita mah dia dia kata, no, karena karena di, kudo aku tu kriya sedena jendo, lomdo no, kudi kriya sedena jendo. Sedaja yo, kriya sedena yo, tenyaka sedena yo, kudi kriya sedena yo. Karena dasar mata, alam kita, no, kita pernah baca.